油打扮的咋嘞？到家了。肥油到家大爷，家买一千大爷西瓜爷，七爷，三十二爷爷爷娘，奥米奥路，姑娘上小肥肉吧。第一段，龙井里三昂贵。第一打。肥，再来买，再来买。肥油龙井面的胡椒八大碗嘞。到家了，到家了，慢点哦。皮有用几耶拉过？哦，用完了，用完了，皮用完了。皮也嘛好，皮有用呢，做这个西瓜水果第一啦，对不？皮呀，过年马上皮买过。OK OK， 阿哥完了。皮有这脚的高十三块，皮轻轻的。切，哦，完了完了完了，我见到你的时候，我回来了，皮，哪里都完了，妈妈皮。皮。慢慢来，蒙古，故意叫我没闹干了。哦，没叫的，闹干蒙古的，真无是啦，天天嘛，真的搞龙巴的，累不累？看来就只能真无是啦，我真的搞龙巴的，累不累？怎么拿来？怎么拿来？给，细节了，细节了，喏，没叫也打的说嘞，小小包包拿来不一样嘛，包，喏，没叫呢，打到那个，不穿在细节过，喏，哎着，哎你不穿在细了，叫我打到你嘛，一记这帮不叫，俺爷娘嘞，给新给的没拿过。这个胡人的嘛谁有我生来了哦咋了大家来陪一脚打扰路啊没没有有你的我会包包撒撒你的我给爸爸陪陪爸洗洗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 那个家嘛，让别人都听多呀，没给你啊，不念你的呀。不管我们那边，真的话讲到了上岸的东西。哦，没啊，来瓜，我别人一说啊，等别人我们表那里瓜，这差在没完讲呢，不得比着，老阿妈的系列大我表的。嗯，他玩着，他玩着。哈哈哈！那打扰妈妈，民宿也在里秒杀了，我看没给追你的过，喏，民宿也在里秒杀比着。新面的楼梯股得哪奈买的过？现在买不啦？这老安他得买，不然你咋生来的哟？哦，你阿来过？古那他得买，你咋生那个哩？东得得的，阿得得的，天那西得的，阿路新面面多来路，这不差过，阿路不要大过，喏，喏，古龙的安稳要撇对吧？把阿路来听呀，对你都阿来考来一下喏。嗯，他玩到他玩到。嗯。亚路都没数嘛，阿毛片个对你这里怪，打扰你也硬嘛，听那枪不给气也怪，呀，听那枪，好的，把天门对付，哎妈，这老丢人的了你，听那枪对不住了，这老对门了多少来人？没好不理，对喽，打扰你呀，门那个嘞阿老哥出来嘞，古菜的硬件没有对不着，听那枪传给接打不着，撇对吧，撇对吧，他玩着，他玩着。嘿嘿嘿嘿嘿，阿爸也面龙呢嘛，光光光光的，标标级有面呢乖。给，没我，我龙呢问给谁的乖？你老老喏，俺喵喏，俺家这喏，这喏喵喏，这喏俺。把你表弟打中，我龙呢做了爷爷那娃，水里来打我表的。好，水里来我表的啦。嗯，阿姑吧，我龙呢问比多比爸对面的后面的。嘿嘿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 嘿西马大哥表大官，喏，你你你你把官喏，地里的钱啥比到家大里的西瓜、水果地啦，都挖比着，山南的不挖，这才才叫路啊山南的阿龙别随便。
ဟုတ်ပါဘူးကဲကဲဟုတ်ပြီကဲဒီနေ့ပါအမလေးတားတော့ပါလေเนาะညနေနာဘုံဂိမ်းစိုက်လို့စုတ်ကောလက်ကောဝင်ဂိမ်းရှိတယ်ကွညမင်းတရူဆောင်လို့ကျင်ရလောင်းကလည်းအသင်ဆောင်ဂျုံနေပါရောလားအဲ့ဒီတော့အဘအတက်ဟောလိုက်မယ်မကြာခင်မှာတားတော့လေးเนาะကျင်ရဘက်နဲ့ ช่วยเกยสักเกยชื่อแกกว่าอ้าบ่าดุ่ป่วยอ๋อดีโหลต้าดอเลยฉิดตูเนี่ยมาจากินเล็ดแผ่ยามะดาโหเปล่าล่ะกว่าเล็ดแท้มั้ยโอเคลิจีซาปาเรลาเปล่าเนี่ยแหละดีมาเซยหยุดแท้อะไรเฉยมาจนอยีซาปายแกงก้าวเนี่ยไล่ตั้วโหลขะเหมียวเล็ดลาไม่ได้ดิตูอ่ะบ่ามามุมเมเวเนี่ยตูเปล่าจริงอะไรอีเปล่าเนี่ยบ่าดิเปล่านี่มาแล้วไม่ดิฮะผิดด้วยผิดด้วยเนี่ยกูอ่ะกูด้วยเนี่ยมาโหลขะเหมียวเซยเยลงกูลาไม่มึงดิต
ลีลีเนาะง่าอมีเนี่ยอัตแตเปลี่ยนชินตาดล่ะอ้าวไม่ยะเนาะดีมางาก็ดิอัตแตปู่กูดิอ่ะง่าเอาเล็บเปียต้วยไม่ไปติโลมาอมเย็นเด้ล่ะตะนี้นี่ตะฉิงๆจ่ายเลยกะนาซีโลกมากะนาอีปอกจี้โซบิโลชินเลยอ้าววะๆกวนอมเย็นมาไอ้ขาจามานี่ง่าเลยโมโหดาตองเนี่ยเปียลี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 ไอ้หลอวะๆกวนมาอมเย็นกินเลยทําไมยอมไม่เปียกูเยจี้เอ้ยจ่อปู่มันวนๆเลยอย่าโหไปไอ้กูเอ็งง่าติ่นอ่ะโอ้ชุบเสร็จไม่ติ่นมาอูยไม่
တော့ဘူးအခုလင်းလေးလောက်နေတဲ့လောက်ကလည်းမရှိမရနဲ့အဲ့တော့ပုံမှန်ဝင်ကလေးရောက်အင်္ဂါတင်မကိုဖြစ်တော့တယ်ကဲပြောမရလဲတင်းရင်ဒါမှမဟုတ်အိမ်ငါတင်မယ်ဆိုတော့ငါကိုယ်တိုင်တေချာစစ်ဆေးပြီးတော့မှတင်ရမယ်နော်သဘောတော့မြင်လိုက်ပါဗျာဘာကိနေရှိလို့လဲဟုတ်အိမ်ငါမယ်ဆိုတဲ့ဆိုင်းဘုတ်လေးတွေ့လို့စုံစမ်းကြည့်လို့ခင်ဗျာโอเคကြာပါရှင်ကြောက်ပါဟေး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 အဲ့လူကလေအိမ်ငါကျင်လို့ဟောအိမ်ငါကျင်လို့ဟုတ်ကဲ့ဟောအေးအိမ်ငါတော့ငါမယ်အိမ်ရဒီအိမ်ပဲကွဟုတ်အိမ်ငါကဘယ်လောက်လဲမသိဘူးပြီးတော့ဟိုလက်ချုပ်ငါမှလားနှုတ်ချုပ်ငါမှလားခင်ဗျာလေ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 သူမနောက်ဘက်မှာဟေးဟိုတည်တာတော့ကြည်လာဟုတ်အဲ့လေဦးစင်းပြောင်းပြောနော်ဩငါလာရှာရှိနေသွားတယ်မှာညံ့ကြီးသွားလို့ဆက်မှာအမလေးဩသာတိလာရောက်နေတေချင်တော့အောင်မနေအခုနာပြောတာစကားပဲရောက်ပါပြီလေဟုတ်ဘာမပြောရသေးဘူးလေဩမပြောရသေးဘူးမပြောရသေးဘူးဆိုရင်ပြောမယ်နော်အဲ့တော့အိမ်ကိုမငားခင်ဒီမှာနေတဲ့လူတယောက်ရဲ့စီကန်းနေလိုက်နာမဲ့စီကန်းနေကိုအရင်ပြောမယ်နံပါတ်1အရက်သေးစာမတော့အောင်နံပါတ်2လောင်းကစားกินရှင်းရမယ်နံပါတ်3တိတ်တိတ်ဆိတ်ဆိတ်နေတတ်ရမယ်။နံပါတ်4တန်တန်ရှင်းရှင်းနေနိုင်ရမယ်။နံပါတ်5ဆွေမျိုးသားချင်းမိသားစုနေရမယ်။ကဲလို့လဲ။နံပါတ်1အနေနဲ့နှင်းကိုမေးမယ်။အရက်တောက်တက်လား။မတောက်တက်ပါဘူး။ဟမ်ကဲမတောက်တက်ဘူးသားပြောလေရပြိုးနေပြီ။အရက်ဆုံနန်းနေရပဲ။ကျွန်တော်ဘာတမ်းမှမရဘူး။ဟဲ့ကိုတောက်ထားတဲ့အနံဘယ်လိုလုပ်ရမှာတော့နင့်တကူလုံးအရက်ဆုံနန်းနေရပဲ။ဟောဟိုတော့ရှောက်မြင့်နေလေအဲအရင်နဲ့လိမ့်လိမ့်လိမ့်ထားတာရှူးကြည့်ရှူးကြည့်အဲဘာရှူးပြလာနော်ကဲဟုတ်ပြီထားလိုက်တော့နော်အရင်မတောက်တတ်ဘူးလောင်းကစားရောဟွလောက်လောင်းကစားမလောက်တော့သေးကြနော်သေးကြလေတန်တန်ရှင်းရှင်းနေနိုင်ရဲ့လားတန်တန်ဟုတ်ပြီအဲ့ဒါဆိုရင်အဲအဲ့ဒါဆိုရင်ပြီးလို့ရှင်တိတ်တိတ်ဆိတ်ဆိတ်ကောနေနိုင်ရဲ့လားနေနိုင်ပါလေနေနိုင်တယ်အဲ့ဒါဆိုနင်ဘာလို့လောက်လုံပြောပါစိုင်းတီးဟင်စိုင်းတီးတာဘလို့လုံးတိတ်တိတ်ဆိတ်ဆိတ်ဖြစ်မှာလဲဟိုဟိုဟေးအေးအိမ်မှာမတီးပါဘူးပွဲပွဲလန်းတဲ့ဘင်မှာသွားတီးတာဟောပွဲလန်းတဲ့ဘင်မှာတီးတာအဲဟုတ်ပါပြီတကယ်ရှိပါသေးတော့ရှိပါသေးတော့မိသားစုဘယ်နှစ်ယောက်ရှိတော့ဒီမှာတဲမဲ့လူနေမဲ့လူဘယ်နှစ်ယောက်တုံးနေပါလေနေတယ်
လောက်တူပြောပါအောင်တနေ့ရောက်တော့ဟိုဟိုဟဲ့โอเคတော့ကပြောလေအဲ့လောက်တော့စဉ်းစားနေရလားဟုတ်ဟိုဒီမှာလာတင်းလိုက်လာမယ်လူဘယ်နှစ်ယောက်လဲရော့ရော့ပေါ့ပေါ့လေးဖြစ်အောင်လို့တွတ်မလို့ဟဲ့ဟုတ်ပြီပြောဒီဖြတ်နေတဲ့အဖိုးရဲ့ဟင်ပြီးတော့အတော်လင်းများနှစ်ယောက်ကဟုတ်ပြီဩသူတို့သားရဲ့သမီးရဲ့နှစ်ယောက်ပါသေးတယ်ဟောပါသေးတယ်ပါသေးပါသေးပြီးတော့အေးဒူမာလေးတယောက်ပါသေးတယ်ဒူမာလေးတယောက်ဟုတ်ပြီပြီးတော့ဟိုဟာလေကျွန်တော်ညီမရဲ့ယောက်ျားအေးညီမဆုံးသွားပြီဆိုတော့ဟွာပေါ့ဟိုမုံဆုပ်ဖို့လေအဲမုံဆုပ်ဖို့အဲသူတို့သားဖာနှစ်ယောက်ကဲဒါဒါဒါအင်းအမင်းဟဲ့အဲ့တော့အများကြီးငါအိမ်ကဘလို့ဖြစ်မှာတုံးဟဲ့မများပါဘူးလက်ဆယ်ချောင်းတော့မပြည့်ဘူးလက်ဆယ်ချောင်းပြည့်တယောက်ပဲလို့တော့တာလေဟဲ့နေနို့တဆွေလုံးတစ်မျိုးလုံးကဟဲ့အင်ဂျီရာချင်မဲ့တွေလားဟဲ့ငါအိမ်မှာနေနို့ဟာတွေအကုန်လုံးတင်တာငါအိမ်ကပြုံပါပေါ့မငါဘူးသွားတော့မလို့ပါလေအဒီအဟောပါဟောပါအဟောပါလေဦးငါကောက်ပေါက်လောက်မယ်မလေးနော်ဘလို့ဟာတွေကိုခေါ်လာမှန်းကိုမသိဘူးလေခဏตู่เรมิชิพ้องแท้ดิล่ะงาสิโดไม่เสร็จอูอ่ะบาผิดเลยอ๋อดีกองยางหงตัดลาพี่รอไอ้งาณีจินรู้เลยไอ้เดลุงงาออกชาไกเนมิชิมาอติชิล่ะดีกองไอ้งาจินเลยสุอย่างดีเยกว่าแท้มาเราไม่ရှိหรอกอูอ่ะโหไปเยกว่ามาเรางาเต็งตุ่ยหาดิเป็งนี่กูกะนาซีปอกจี้เองนี่กวาเฮ้ปอกจี้รู้เองเดี๋ยวปอกจี้รู้เองสุอย่างเนาะดีกองเนี่ยอศีเปียบ่ล่ะกวาเมียนเลยเปียบ่ได้ดีกองอ่ะเตี่ยวแท้ทําไมวะငါလာမိသားစုများလို့အဆင်မပြေရမပို့ပြလိုက်နာပေါကြီးတို့ရင်ဆိုတော့ငါလိုက်မပို့မင်းမဲ့ပို့ပြလိုက်ငါမပို့ချင်ငါပို့ပေးလို့မရဘူးငါနဲ့ပေါကြီးနဲ့အဆင်မပြေဘူးငါပါနဲ့ပွဲပြတ်သွားလိမ့်မယ်ဟာဒီကောင်လာရင်မင်းသာလိုက်ပို့ပေးလိုက်အဆင်ပြေသွားလိမ့်မယ်နေအဲ့ဒါဆိုလေပြီးတော့ကွာဒီကောင်ချင်းကဖုန်းပြန်ဆက်ပြီးတော့ဒီကောင်တက်လာမှဆိုရင်ပေါကြီးရင်ငါလိုက်ပို့လိုက်ဟိုစီးပြောက်တစ်ခွက်လောက်ပြီးအောင်ပေါကြီးပေါကြီးဘာလုပ်ကလေးမအိမ်ငါးကျင်လို့တဲ့ဟာဝင်းရဲ့ဝင်းရဲ့ဝင်းနေအင်းရှင်ဘောခန့်ဟောခေါ်ရလေမင်းအိမ်ငါ့ဘီရစကားပြောဒီအိမ်ပိုင်ရှင်ခေါ်ခန့်လဲအိုးမဟုတ်တော့ခေါ်လိုက်ပိုင်ရှင်မဟုတ်ဘူးလေမဟုတ်မှန်းသိတယ်လေမဟုတ်မှန်းသိတယ်ပိုင်ရှင်ခေါ်ခန့်တာတော့ခေါ်လိုက်အမဟုတ်ဘူးလေအိမ်ပိုင်ရှင်အတော့လေဟာဟောကြဘာကောင်းလဲမဟုတ်မဟုတ်နာနေနာဝါလားဘုပြောလားချိုးဘတ်အဘတ်နော်ဟာတို့ပါလေအိမ်ပိုင်ရှင်ကနာစီပေါက်ကြီးပါမှတ်ထားရင်နော်ဒီအိမ်ပိုင်ရှင်ခင်ဗျာအိမ်ပိုင်ရှင်ဟုတ်ကဲ့ပြဟေးငါလက်မောင်ပြောဘူးကွာပြောတယ်လေဒီအိမ်ကငှားမှာလို့အိမ်ကိုပြောတာမူလေဟမ်ဟောအိမ်လားကနေပြောမလားလို့လားအဲမပြောရသေးဘူးမများတယ်အဲ့တော့ပြောတယ်တော့မတတ်နိုင်ဘူးပြန်လာဦးမယ်မဟုတ်လေဟိုကမပြောရသေးဘူးတဲ့ဟိုကများမယ်တင်တယ်ဟောအဲ့ဒါဆိုလေရှော့ပေးမယ်လေအစင်ပြောင်ရှော့ပေးမှာပေါ့ဟိုအိမ်လားကကိစ္စတဲ့လေတခြားကိစ္စတွေလေကျွန်တော်ကအစင်မပြေဘူးကြာမလိုက်တော့ပြပြောင်းမယ်နေကြည့်လိုက်ပါလားတည့်နေလောက်ဘာလို့နေနေကြည့်ရမလဲဟိုဒီအိမ်မှာတည့်နေလောက်တည့်ကြည့်လိုက်နေကြည့်လိုက်အဲ့ဒါပြအစင်ပြေနေလို့ပြောအစင်ပြောင်းလုပ်ပေးပါမယ်နေကြည့်လိုက်ပါကွာ तू ကတတ်ပါလားတတ်မေရှာနဲ့ဝင်ရလိုက်ပါလားဟင်ဟုတ်လေဘာလို့ပြောလဲ तू ကနေတာထိုင်တာတတ်ရက်တယ်တတ်နေဒါပြောတာပေါ့ကွာဟုတ်ပါတယ်ကွယ်နေကြည့်လိုက်ပါအစင်ပြေရူးရောဟောအကျင့်ပါနေလို့ခက်ခိုင်တာလေအစင်မပြေလို့ပါမပြေအောင်နေကြည့်လိုက်ပါမကျွန်တော်ဘလို့မပြေလို့ပါဘာတွေများမပြေတာရှိလို့လဲကွယ်ကျွန်တော်အေးရတအားလောင်နေကျွန်တော်ကတောင်းရင်အသက်ရှင်ကျက်တဲ့ယောဂရှိတယ်နော်အစဉ်ပြေလို့ပါပြောင်းမယ်ဟုတ်နေပါဦးနေပါဦးပဲငါမှဒီရင်မဟုတ်လေခေါင်းရိုက်တင်သားရင်နော်ဘရေးပေါက်တယ်လေအများကြီးပြလေဦးတဖြူးဖြူးနဲ့ကိုတိုက်တာအေးကုန်းတော့ဖွင့်စရာမလိုဘူးရှိတယ်အေးရအေးရှိတယ်ခေါင်းရိုက်မှတိုက်တာတင်သားအိမ်လေးလေတင်သားလက်ကြီးရှိတာတင်သားလက်ကြီးပြတင်သားငါကြက်လေတအားရက်လာဟာအဖေအမေထားလာပြီလားတအားအသက်ကြီးရားနေပြီနော်စိတ်ကလေးတော့လေဟာရှင်ရလို့哦應該沒的啊是不呀啊是不就你應該沒了莉莉莉莉啊你應該沒的就別動嘛先別啊不丟對啦對啦對啦收一個半身的 date 就來逼逼家裡有沒有困難你了哦好看啊不嘿半身啊逼嘛那냐沒搞啦打卡堵嘛喏嗯你沒的困難
ပေါက်ကြီးဟုတ်ပါဘူးဟုတ်ပါတယ်ပေါက်ကြီးပါဟုတ်ပါဘူးဗျာမင်းမင်းမိတာဘယ်လိုခေါ်လဲလို့ပေါက်ကြီးလို့ခင်ဗျားမိတာမဟုတ်ဘူးအမေကပြောနေတယ်ကွာမင်းကလည်းပေါက်ကြီးရဲ့တူမနာမည်ကိုမေးတာအော်ညိုင်မုံပါအာကြိုက်တယ်ဗျာကျွန်တော်ဟမ်ဟားမင်းဘာလို့ဒီလိုလဲဒီလိုတော့ကြိုက်နေပြီရှင်းရှင်းပြောနားနားရလို့နားရလို့ခဲအခုနပြောတော့အင်ကကျင်းတယ်ဆိုဘယ်လိုပြောလဲนี่เลยบ่บ่บ่ปิ๊บบ่ดีอย่างยาเดี๋ยวเราเจียวเลี้ยวๆนี่เดี๋ยวเราก้องนี่ล่ะเพิ่นจะกินมาเลยจังใจดิฮล่ะจังใจดิอ๋อจังมาเลยโหดีดีไอ้บ่ฮู้เลยโหไปเอ้าก้องเนี่ยตะไดปูใจได้บ่ฮล่ะโหติดตาเนี่ยซอดแล้วไอ้นี่ซอดตะอะปูซันนะอ๋อบ่บ่ชาเลยปูติดตาอะไรจีฮล่ะซีกันซอซีกันซอเออซอซีซีทุมาอะเป้ยอะเป้ยนี่ขึ้นละแต่ละบ่ได้ပြောเนี่ยหรออะเนี่ยหนีပြောด่าเลยโหจนละเงินๆเนาะขึ้นดาโหผิดไม่รู้ที่ผิดโหเปี่ยวตัวอ๋อยายอ๋อยายจังใจดิยาเฮ้ยไอ้หนูตัวอ่ะขยันเลยจังหน้าจริงเลยเนาะตะคานี้สาชุบตัวเล่นแมทโทรเลยอ่ะเนาะโหเลยเลลิมาพี่เดะด้านนี้มาสาชุบตัวเลยตะๆๆๆเฮ้ยสาชุบอ่ะงาเว้ยเสียล่ะดีสินเนี่ยดีสินยีตองเว้ยเล่นแล้วแทบอ่ะมะเลโหเลลิเล่ตองเว้ยเล่นตองเนาะเอ๊ะนี่เราท้ายแล้วขึ้นมะล่ะเฮ้ยยีตองเว้ยไล่ไปเบลอมาตองเว้ยกูรู้เลยตองจี้อ่ะดิตองจี้อ่ะดิตองเว้ยไล่ไปตะคานี้ปุ้ยนี่ผิดตัวแล้วก็เจ้าก็เอวตัวใจดีป่าวจีเนาะครับๆตัดไล่ไปป่าวจีเอ้ยเนี่ยดีเดมาพินจีเด้อเนี่ยครับพี่อ่ะบ่งพี่ๆๆบ่ได้ป่าวป่าวจีอะใส่เหงิรอป่าวมันนะตัดไล่ป่ะအလုံးထီမာအမိတာအကြောင်းရှိမှရောက်လာသလားကွဟင်ခုလမှာကိုတော်လေးတမီးတော်စီရနေတမီးတော်နဲ့လှုပ်ဆက်တူလုပ်တဲ့တောက်ကြသမီးကငွေဆက်သိန်းချီသွားပြီးပြန်မပြီးလို့ပါအဲ့ဒါကိုတော်လေးရဲ့အစွမ်းနဲ့6တင်တာ6နှိမ့်နှိမ့်တာနှိမ့်ပြီးတော့ရအောင်လို့ပြန်ပြီးကူညီပေးပါဟမ်နေတော့လေအကျွေးတောင်းမရလို့ဟဲ့နှက်ကိုလာပြီးတော့ဟဲ့လူမိုက်ငှားတာပေါ့ဟုတ်သလားကွမဟုတ်ပါဘူးကိုတော်လေးကိုအားကိုးလို့ပါ။ကဲရှိစီတော့ရှိစီတော့ကိုတော်အားကိုးရဲဆိုတော့ကိုတော်အစွမ်းနဲ့ကူညီဆောင်မပေးမပေါ့ကွ။ကဲဟုတ်ပြီအခုပတ်စံယူသွားတာ။ဘာနေသားသမီးတော့ကွ။တောက်ကြသမီးပါကိုတော်လေး။တောက်ကြသမီးဆိုတော့အောက်ရွာခီးထွက်သွားတာဖြစ်မကွ။နော်။အဲ့ဒီတော့ဘာရဲ့စီးတော်ကြောက်အောက်ရွာခီးကိုအမြန်စေလွတ်မယ်ကွ။ဒါဆိုရင်ကြားစီးပြီးလက်ခဲ့ရမှာပေါ့နော်။နင်တို့ကကြားစီးပြီးမလိုက်ရဘူး။กาซีบีไล่ยามาเนาะแกเยสานี่บาไม่ถีตาไปหมดเลต้องหนอชวยตาโหล่ะตอตี้ตี้ดอกบาได้นี่ลูกแห่ฆ่าได้ยองกงมาบีเนาะแกส่องชวยตาเนี่ยซี้ดอจ้าอตาหนั่นลูกอเมียนเสกาล่นไล่มากั่วกูไม่ได้ตอกกั่วลูกตุ๊บไปบ่าမောင်တို့ပြအဖျားဆုံးပြီးတော့ तू ကလေအရန်ဟောက်တာပဲအရန်နိုင်ကျင်တာပဲသိလားဘာမှလည်းမသိဘူး तू မိမကြာနေရပဲဟာဗျအဲဟုတ်ပါဘူးဟောက်လားငောက်လားအရန်ပြောတယ်ဟုတ်စင်ရင်ပြောတော့ကျွန်တော်ကခင်ဗျားကိုဘာနိုင်ကျင်လို့ဟဲ့ဒီမှာကျွန်တော်ကိုလို့ကိုလုပ်နေတာလေဟင်ဒါမင်းလို့ဟဲ့ဟုတ်လို့ဟဲ့မင်းပြောတော့သူရိသနာစာရေးဆရာဆိုဘယ်လိုလုပ်တရားရည်စားရောက်နေရတော့ဒီမှာသူရိသနာဟောဒီညီမယူတာဒုတိယတွေဘယ်လိုတည့်ရခက်ရလဲဆိုတော့ကျွန်တော်သူရိသနာလုပ်နေတာရှင်းပြီလားခင်ဗျားလည်းဟဲ့ခင်ဗျားကြိုက်ဘူးလားใช่เนาะเปี่ยวมั้ยเนี่ยเฮ้ยไม่ๆๆมะลิไส้กี่เนี่ยกูไม่เปี่ยวมั้ยเนี่ยไม่ๆๆมะลิตัวละไส้กี่เว้ยเนาะมะลิตีเสียอ่ะชื่อดาตีใจสลอกกูตีไอ้แม่พุ้งเสียอ่ะชื่อน่ะดูกูขอละพาลงมาตะลุยลิเนี่ยมาไปโทรเลยปลื้ยอ่ะดิมาดิปลื้ยเว้ยโทรละเว้ยอ๋อหมอกเสียไม่อยู่หมอกเสียไม่รู้เนาะโทรละเนี่ยไงๆน้องอ่ะเป็นแค่เต็นแล้วตะปูเด้ปลื้ยเฉยๆหมอกกูเด้อะห่าหมอกไปมั้ยลูกบอกละปลื้ยเฉยๆไม่ชื่อกูดีไส้ไปชื่อแกตั้วတော့มึงชอบมึงดิเว้ยน่าบ่เลยเว้ยตีเลยผมมันใส่ขาดอ่ะ
ဟာ။အိုင်လုံးပြေလို့ဟောလို့ဒီလား။ဟာ။ကျွန်တော်ဘာကူညောင်းလဲ။ညပါရင်မလိုပါဘူး။ကျွန်တော်ထိုက်မယ်နော်။ဟာ။ဒီမှာလေးကောင်ကြည့်ပါလေ။ဟုတ်မီးစရီတခုရှိတော့ကျွန်တော်ဆက်စပ်ရလို့လည်းမရှင်းနဲ့မောင်းလေမုံလို့ရတခြားကောင်မလေးလိုမျိုးတင်ငန်းတက်တာတို့အပြင်းသွားတာတို့အဲ့လိုတခုခုဘာမှမလုပ်ဖင်းနဲ့ဒါတို့အလိုနေနေရတယ်ကုသရမင်းကသဘာဝကြပါလေဒါမဲ့လေသဘာဝမကြလေးလေးသူမုံလေသူသဘာဝမကြကျွန်တော်သိတယ်လေသူသဘာဝမကြတာနဲ့မုံခုလိုနေရတယ်ဘာဆိုင်လို့လဲဆိုင်တော့ဗောလီလီယာမို့အလုတ်ပင်မလုတ်ဘူးလေအလုတ်ထွက်လို့ရှိရင်နဲ့လမ်းမရကောင်းတဲ့တွေ့ပြီးညသွားမှာဆိုလို့တဲ့လီလီယာလေမို့လေဘာလဲဟိုးအညီမှန်တာပတ်ဆိုင်ရမ်းချမ်းသာရောက်ကြောင်းဒီမှာပြီးသွားမှာတဲ့ကုသရေစဉ်းစားကြည့်တယ်မှာဒီကိစ္စမျိုးဆိုတော့ तू ဖြစ်စီချင်တဲ့တိုင်ဖြစ်မလားဘယ်ဖြစ်မလဲဒါဗောဒါမှကုသရေမို့လေသူ့တိုက်ခတ်လို့ပြောမနေတော့ဘူးလေဘာဖြစ်လို့လဲဆိုတော့မိဘနဲ့ပါဆုံးမိရဲ့ကလေးလေးကမဟုတ်ကျွေးမပြူဆောက်ရှောက်လာလားငါနဲ့သမီးရဲ့ဒီရွယ်အထိပဲအဲ့တော့ကျေးဇူးရှင်လေးလေးအဆင်ပြေပါစေစိတ်ချမ်းသာပါစေဆိုပြီးတော့မွန်တိုင်းနေပေးနေရအော်အဲ့လားပုံပြတာမှန်ပါတယ်ဒါပေမဲ့မမှန်ဘူးပြတည်လားဟာဘာလို့လဲရှင်မှန်တာရောမမှန်တာရောဟုတ်တယ်လေဟိုကျေးဇူးရှင်စိတ်ချမ်းသာအောင်ထားရတယ်ဆိုတော့ကောင်းတယ်မှန်တယ်ဒါပေမဲ့ तू ယောက်ျားမယူစေချင်တဲ့လည်းမွန်ကယောက်ျားမယူရဘူးဆိုရရတော့တိတ်အဓိပ္ပာယ်မရှိသလိုပဲကုသရေဗျာမောင်ယောက်ျားမယူလို့မပြောပါဘူးနော်ဟမ်ချစ်တဲ့သူတွေ့လို့ရှင်ရယူမှာပေါ့လို့အပြစ်မထွက်ရအောင်ဆိုပေမဲ့လေအင်းညာနေချစ်သူရနိုင်တာပဲလေမှန်နေမှန်နေမှန်နေပြင်ရလေမမစကားမှန်နေမုံ့ရစကားမှန်နေလို့ပြောတာဟုတ်တယ်အင်းညာမှန်နေနေတယ်ချစ်သူတွေ့နေတာပဲဥပမာကျွန်တော်ကမုံရှင်အလာမီလာမီလာမီဘုံရဘုံအဲ့ဒါရေမောင်ဆိုင်နဲ့ချောက်နေတာအေးမခိုင်ဟဲ့ဟဲ့မသားလေးဟမ်မောင်မရှိတော့အိမ်တော်တက်ပြီးတော့ဘသူတွေဘာတွေတီးနေကြတော့ဟဲ့ဟဲ့ပြောပြအောင်လားဟဲ့ငါတို့ပြောတာဘာလို့ပြင်းပြင်းဒီအိမ်တော်ရောက်နေတာတော့ကျုပ်ကခက်စီလာမဟုတ်ပါဘူးဒီငါနဲ့နေသူတွေဘာလို့တာဒီသူရင်းနေစာရီအတွက်ဒါတိလာတီးပြပါစေလို့ဒါတိရကျုပ်ကလည်းပြောထားပါပဲကျုပ်ကကိုယ့်ရင်ကကိုမတီးပါဘူးလို့သူများငှားတော့မှလိုက်တီးလေးလားဩနေ့ကိုနေသူတွေကပါတီးတယ်အမေလက်တန်စုတ်ပြတ်တက်နေရပဲနေသူတွေကမှလည်းအကျော်စိတ်ဖာကျော်လေအဲမဟုတ်ပါဘူးနှစ်ကျော်ပြောတာနှစ်ကျော်ခင်ဗျကျုပ်တီးတာပဲငိန်ခံကြည့်လိုက်ပါဦးခင်ဗျလည်းကြောတယ်မကောက်ရှိသမျှအကြောတွေအကုန်လုံးဖိတ်သွားတယ်ဟုတ်ကဲ့ဒီကောင်တီးတာအရမ်းကောင်းတာခံကြည့်ပါလားဟဲ့ဟဲ့လားကောင်းပါကောင်းရင်နင်ခံပါလားဟဲ့နော်နင်တို့ဒီလောက်ပြောနေတာတော်တော်လုံးနေပြီနင်တို့ဆင်းတော့ဒါရိုက်ကဒီငယ်တွေမြန်တော့သွားလိုက်ပါဟဲ့ဒီငယ်ကိုနေသူတွေခေါ်လာတာဘာနေသူနေသူတွေလည်းမရှိဘူးသွားလို့ပြောနေတာဟဲ့ဘယ်လောက်တော့ထူးမှာနော်လုံးမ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 လုံးသူ့အိမ်ဆိုပြီးတော့ငါတို့အိမ်ကနှင်းချတယ်ဟုတ်တယ်ဟာကိုပေါ့ကြီးဟဲ့ဘလို့ခေါ်လိုက်တာလဲတဲနာလိုက်တာမလီမောင်ကြီးဟုတ်ပြီခင်ဗျာမောင်ကြီးမဟုတ်တာဟိုလိုရဟိုလိုပေါ့ကြီးဒီမှာခင်ဗျာကျွန်တော်နိုင်ငံရေးအိမ်ကနှင်းချရလားဒီကောင်ကြီးကကျွန်တော်စားတဲ့အောင်လာပြီးတော့ကူညီနေတာနော်ကူညီနေတာခင်ဗျာဒါတိရတယ်ကိုတော့မကြိုက်ဘူးလားဟုတ်တယ်နော်နာကြီးနာကြီးလို့စင်းနေရမယ်ဟာမင်းကြီးမင်းကြီးမင်းကြီးတော့မင်းကြီးမတိုင်းကြပါနဲ့မတိုင်းမတိုင်းကြမသိပါနဲ့မတိုင်းကြပါနဲ့မတိုင်းတော့နေလို့ရကိုလေးဘယ်သူနေလဲလို့လာကြည့်တာလို့ဟာမနာပြောအိမ်ဝန်တင်ချရဆိုအဲနေမချပါဘူးဘိုင်းရှောက်ပြောနေမူးနေလားမသိဘူးအစင်မပြင်းတို့ဆင်းပြင်းမယ်လို့ပြောတာခင်ဗျားပဲကျွန်တော်တို့ထုတ်မှာဆိုနောက်တော့ဖြစ်လာမှာပေါ့ဟာဘာလို့ပြောနေလဲဟဲ့မဟုတ်ပါဘူးဘာဘာလို့ပြောနေလဲဘယ်တော့ပြောဘူးလို့လည်းမပြောဘူးเนาะတိုက်တယ်လို့နေပါကြည့်ဦးเนาะတီးလို့မဟုတ်လို့ရတယ်ပေါ့ရတယ်စိတ်ကြိုက်စိတ်ကြိုက်တီးဒါပေမဲ့မှုတ်ဆရာရှင်းတော့တို့ခေါ်လိုက်เนาะဘာဘာပြောနေလဲဟုတ်လေဘင်ကေယာတင်နန်းတက်ထားတယ်လို့ဂရီဂရီပြောတာလေမေ့နေပြီလားတော်တော်ဘင်ကေယာလည်းမလို့တော်เนาะမှုတ်ဆရာရှင်းခေါ်လိုက်เนาะမသမားခဏကိုချောက်တယ်ဒီချောက်ရင်မှုတာကွာမင်းတော့လေစက်ကြည့်မယ်ဟောကြည့်မယ်ဟာဟာခံစားရတယ်နော်
ีบ้าอ๋อก็ได้เสียเป็นอืมฮะเด้ว่าซิโอเนี่ยไอ้ลูกเจอให้ตัวหอบบุลิลิไม่ตั้วล่ะเนี่ยนี่จะมาตั้วไปอ่ะนี่ลิลิอ่ะดิดิบ่ผิดนี่ไม่ต้องอ่ะมันก็ตั้วรู้ชื่อเนี่ยดูอ่ะข้าวเนี่ยมูดอมูดอขึ้นนี่แหละอ่าเนี่ยหัวตั้วไล่จ้ะตูละตาจีดาวีสมอเลยตูละชื่อจริงนี่ป่ะอืมตูละเนี่ยล่ะ4 5 7บาทป่ะใช่ဟုတ်လေနေမလို့ဖြစ်တာကြာရင်လေးငါးရက်တပတ်ပို့လို့ပြီးရင်ကောင်းတော့မှာပေါ့မှန်လေအော်ကုသွေးဟိုကုသွေးကိုလေလေးလေးနဲ့ပတ်သက်ပြီးဟိုတခုတော့ကောင်းပါ့ဘာမလဲဟိုထရေရူးတော့မဟုတ်ပါဘူးဟိုလေးလေးမျိုးကိုတိခန့်ပြီးတော့လေလိုက်ထလေးကောင်းလို့လို့ပါဘာလို့လဲဆိုတော့လေးလေးသဘောနဲ့တည့်တူတာရှာရည်လေးကုသွေးဟိုကုသွေးဟိုပြောတာတဘောပေါက်တယ်မှာပေါ့ဘောပေါက်ပါလေကျွန်တော်မုံစိတ်ကျန်းလာမယ်ဆိုရင်ဘာဖြစ်ဖြစ်ကျွန်တော်အဆင်ပြေအောင်ပြင်ပေးမှာလားလေးလေးကိုလည်းကျွန်တော်အဆင်ပြေအောင်ပေါင်းမိမယ်နော်ဟိုပါလိကျွန်တော်ကလေဒီအိမ်ကိုလာငှားရရလေလေးလေးရဲ့ပုံစံမျိုးတော့ကျွန်တော်မငှားတော့ဘူးလို့စဉ်းစားထားတာဒါပေမဲ့မှုန့်နေလို့အဲ့အိမ်ကျွန်တော်ငှားဖြစ်သွားတာမောကျွန်တော်ပြောတာကိုသဘောပေါက်လိုက်သဘောပေါက်ပါရဲ့ဟိုဒါပေမဲ့ဘာပဲဖြစ်ဖြစ်လေအရာအားလုံးကဦးလေးကအခင်အားဆိုတော့ကိုယ်တိုင်သိပါတယ်နော်ဒီစိတ်ကြဒီနေ့ဆက်ပြီးတော့မုံစကျန်းဆောင်လေးလေးနဲ့အတက်နိုင်ဆုံးအဆင်ပြေအောင်ပေါင်းမိမယ်။ကျေးဇူးတင်ပါတယ်ကိုသမီး။ကျွန်တော်ကြီးတိုင်မိမယ်လေးပေး။အော်အားနာဆရာကြီး။အေးရ။ရပါတယ်။ရပါတယ်။ဒီလိုရှိတယ်ဒီမာကြီးရေ။ဘလို့ရှိပြရတယ်လေးလေး။ဟဲ့နော်လေးလေးတို့လောကပါလေနော်။နတ်မေးတဲ့လူမသိအောင်ကို့အချင်းချင်းအချက်ပြတဲ့နေ့တွေအများကြီးရှိတာ။လေးလေးမင်းအနေမသိရှင်သူမြလေးတို့လောကရောဟုတ်ဘူးလေအဲ့ဒါတို့ဘာလို့မှာလို့ဟဲ့ညီရလေလေသူမဖြစ်ပြီးအားကုန်မကူအောင်ငါလည်းကနာသည်စစ်စစ်မဖြစ်သေးလို့ပါဖြစ်တော့ညီအားမကူဘူးကျွန်တော်အားကုန်မလားဟဲ့မောင်ပြန်ပြစ်တယ်ကန်ဒီတော့နေတာအားကုန်ရမယ်အားကုန်ရလေဟဲ့အားကုန်ကျင်တာပေါ့အဲ့ဒါဆိုအဲ့ဒါလာခဲ့လာလာခဲ့ဘာလဲလာခဲ့လေဟဲ့ဘာဖြစ်냐ကျွန်တော်ဘာကူညံ့မပြောဒီလိုဘာဖြစ်ရမှာလဲဒီမလေးတူရီသောတူမကနဲ့အကြောင်းနဲ့အထာနဲ့အပြောဆိုတွေတင်ပေးနေတာကို तू ကမသိပါဘူးဒီလောကမဟုတ်ဘူးဆိုထော်လောကနဲ့နေလုံနေလို့ဩဒါမြတ်ဗျာ तू စိတ်မဝင်စားပြီမဲ့ကျွန်တော်စိတ်ဝင်စားတယ်ကျွန်တော်တင်မယ်ကျွန်တော်တင်မယ်ကျွန်တော်ကူညီမယ်တကယ်ပြောရလားတကယ်ပြောဟဲ့တကယ်စိတ်ဝင်စားတယ်ပေါ့အာတကယ်စိတ်ဝင်စားတာတအားစိတ်ဝင်စားတာအဲကြည်စံဘယ်လောက်အားကိုရလဲကဲသွားညီးသွားတော့ဟေးဟုတ်လေ तू တော်လို့မရဘူးလေဘာဖြစ်လို့လဲဟာ तू တွားရင်ကျွန်တော်မှာတော့မှာဟေးမော်လေးဒီလိုလေကျွန်တော်အပြင်ပိုင်းသွားတဲ့အခါမျိုးမှာအိမ်မှာသူပဲရှိခဲ့ပါလေအော်သူပါတခါတည်းနောက်နောက်တော့ကျွန်တော်မရှိချင်သူကကူညီပေးလို့ရတယ်ပေါ့ဟုတ်တာပဲဒီမတွေးမိလိုက်ဘူးရဲ့ဒီလိုဒီလိုနတ်အထာဆိုတာလေနတ်မေးတဲ့လူတွေလာရင်ယောက်ျားလေးဆိုလို့ရှိရင်ကြက်မိန်းကလေးဆိုရင်ငရက်မိန်းကလေးကြက်မဟုတ်ဘူးလားမဟုတ်ဘူးယောက်ျားလေးကကြက်လေဘယ်လိုလို့မိန်းကလေးကကြက်ဖြစ်မှာလဲမိန်းကလေးကကြက်ပါဗျာကဲမဟုတ်ပါဘူးဆိုတော့တင်းတင်းလာနန်လေတင်းလာနန်ဆိုတာကယောက်ျားလေးကြက်ဒါကိုပြောတာနော်ပြီးတော့နေနန်နဲ့လည်းပြောလို့ရသေးတယ်နော်ကနန်းနဲ့ပေါ့နှစ်ဆိုလို့ရှိရင်တနင်္လာ3ဆိုလို့ရှိရင်အင်္ဂါ4ဆိုလို့ရှိရင်ဗုဒ္ဓဟုတ်ပြီအယောင်တွေလည်းနေနဲ့နဲ့ပြောလို့ရသေးတယ်တနင်္လာနေ့ဆိုလို့ရှိရင်အဖြူရောင်အင်္ဂါနေ့ဆိုကြက်သွေးရောင်ဗုဒ္ဓဟုနေ့ဆိုရင်အဝါရောင်ဥပမာကွယ်ဟောပေါ့နော်အဝါရောင်ဝစ်လာတဲ့မိန်းမတစ်ယောက်လာတယ်ဆိုလို့ရှိရင်လေငရဲ့ရင်ဗုဒ္ဓဟုနေ့ကချက်တယ်လို့သာပြောလိုက်အဲ့ဒါဆိုရင်သိပြီအဲ့လိုလားဟဲ့ပိတ်ဒါဆိုလေဟိုတနင်္လာနေ့မှာအင်ကြီးပြန်လဲမိမကြီးကကြက်လေးကောင်ချင်းချင်းထည့်ပြီးတော့ယောက်ျားနဲ့ရံဖြစ်လာဆိုရင်ဘယ်လိုချက်ပြီးလဲဟင်ယောက်ျားနဲ့ရံဖြစ်ဟာအဲ့လောက်များနေစာနဲ့တခြားရေးပြီးတင်ပေးရမှာအဲ့တင်ပေးရမယ်ထင်မှာအရေးကြီးဆုံးအချက်ကလေကို့အိမ်ကိုနက်လာမေးတဲ့လူရှိရင်အဲ့နက်လာမေးတဲ့လူရဲ့နားမှာကို့လူကနေရာယူတတ်ရတယ်အဲ့ဒီအချိန်မှာသူတို့ပြောနေစကားတခြားနားထောင်ပြီးနက်အထာနဲ့ကို့အချက်ပြီးလိုက်ရင်သူတို့ဝင်ထိုင်လိုက်တာနဲ့မင်းတို့ဘာကိစ္စနဲ့လာတာမလားလို့ပြောလိုက်ရင်ဘာတကောင်မလေးဝဝဝမှန်ပါလေဆိုအပီပြင်းကိုလေးကိုဝယ်တော့လာမမီလာမမီလာလို့ညမမီလေမမီကိုဝယ်ကိုဝယ်လားမမီရနော်ရရရရအဲ့တော့ကျွန်တော်နဲ့မုံနဲ့ကျင့်တော့မယ်ပေါင်ကြီးသွားတော့ဟင်ဘာလို့သွားမှာလဲကျင့်တော့မယ်လေဟုတ်ပေါင်ကြီးနဲ့ရင်ကျင့်ရမှာလေမုံလေဟိုသူနဲ့ရင်ကျင့်မယ်လေသူနဲ့ကျင့်ပြီးတော့မှပေါင်ကြီးကျင့်ဟမ်သူပြီးမှငါလည်းမကောင်းပါဘူးငါပြီးမှသူပဲလုပ်ပါပုံကြီးလေပုံကြီးဆဲကြီးလေဆဲကြီးဆိုတာပုံမှန်နေမှာပေါ့ဟိုကျွန်တော်တို့เนี่ยဒီအောက်မှာအရင်လာမေးလူတွေတွေ့ရမယ်လူဆိုကျွန်တော်ညောင်ဒီမှာရင်ကျင်းနေပြီးမှပေါ့ကြီးစီကိုလာမယ်နော်ပေါ့ကြီးတော့ဟာဟေးဘာလို့ငါဝဲခဏခဏတော့ခိုင်းနေရတော့ငါကြားထဲကနေမရင်ထောက်ပေးရမှာလေဟာအဲ့ဒါကျွန်တော်ကျင့်တော့မယ်နော်ကျင့်ဒ
ီဘုတ်ကလေးဘာလို့မလို့ဟာကိုကမင်းချင်းဆိုင်မှာကြည့်တယ်လားဒီဘုတ်ကလေးမင်းတော့ကြည်ကြနော်ဟောလီကျင်းတော့မင်းနော်ဟွန်းကိုကြည့်တယ်ဟေ့ဘာလို့ပါလဲပြောနေကြလို့မလင်းကြတာတိုင်းနေတာလိုက်တာဘာလို့ပြောနေရလဲမဟုတ်လေဒီကကျွန်တော်တို့ကအတူတူလုပ်လို့မှာဆိုတော့ကြည့်ခင်ရင်းနှီးမှာဖြစ်ပါလေအဲ့ဒါမှမသူနဲ့အရင်အင်ထူဝင်ကြည့်နေတာဟဲ့လားအင်ထူဝင်တာအင်ထူလည်းဝင်တော့တယ်နော်ကြာရင်ကြားသွားလိမ့်မယ်ဒါထဲမှာခုံခံနေလို့ကဲသွားလိုက်တော့ကိုတော့လေကိုယ့်ဤကိုသွားလိုက်တော့ရေးစရာမှတ်စရာတွေတခြားရေးပြီးတော့လားဖို့ပေးလိုက်မယ်သွားလိုက်တော့မအင်းအော်မကြည့်ရတော့ဘူးလားမကြည့်ရတော့ကြည့်နေဒီကိုကြည့်ဟုတ်ဆင်းနေမယ်ဟုတ်လားအားဒီရောမမလာသူစားတော့ပါလားမထွက်အောင်ကြာပြီနော်ဘယ်လာလာလဲကြောင်ရောင်းဝယ်မကောင်းရကြရင်ဒူးလိခံလို့ချောဟိုအဲ့ဒါဒီနားမှာကနာစီပေါက်ပြီးဆိုလာမျိုးရှိရဆိုလို့မန်လေးပါလေးမျိုးချင်ဟုတ်တယ်ဟုတ်တယ်ဒီလမ်းထဲမှာပဲဟိုသူစားတော့မလိုက်ပုတ်ပေးမယ်လေတော်ပဲသူစားတော့လိုက်ပုတ်ရင်အမလေးရေရာလေးပါလေတောင်းဦးမယ်ကောင်းတယ်ကောင်းတယ်မလာတဲ့ဟယ်လိုအော်ကြီးမင်းခင်ဗျားစီကိုရေခွင်းတော့လာနေပြီတဲ့ခင်ဗျားခက်ဖို့သာစဉ်းစားပြန်လိုက်ခင်ဗျားဟိုခွက်ပေါက်ကြီးနေလဲခက်မနေဘူးနော်ရေပအောင်ခက်အေးပြောမယ်လိုက်မှတ်ကားအပြောင်းလေးကဲလာထိုင်ညထိုင်ညကြောက်ပွဲသားလေးမလားဟမ်အယောင်းအယားမကောင်းရတဲ့အထက်လူလင်ရခံရပြန်တော့ဟမ်ကိုရိုကြီးရောက်လာကြရပေါ့မလိုက်တာကိုရိုကြီးရေကိုရိုကြီးအားကိုးပါရနော်အားကိုးရမယ်လေကိုရိုကြီးရဲ့ဆွေတော်ရှစ်တောင်းမျိုးတော်အပေါင်းကိုကိုရိုကြီးကအခုလို့ကူညီဖေးမလိုက်လို့အဆအဆရအဆင်ပြေသွားတယ်ဆိုနှုတ်နှစ်ဖက်တော့ကောင်းတာပေါ့ဟုတ်ပါတယ်ကိုရိုကြီးရေဟိုသမီးတော်တို့လည်းလေအယောင်းဝင်ကောင်းအောင်ရေတရားလေးပါလေပေးပါအောင်နော်သမီးတော်တို့လည်းအသင်ခံရလေအဆင်ပြေကူညီပေးပါအောင်ကိုကျေးဇူးမမေ့ပါဘူးအဲ့ဒါဆိုရင်တော့ပွဲသုံးပွဲထိုးရမယ်ကွเนาะအဲ့တော့လမိုင်းပွဲတစ်ပွဲဖီးကျော်ပွဲတစ်ပွဲတိုက်ချုပ်ပွဲတစ်ပွဲသုံးပွဲထိုးရမယ်ဘယ်လိုလဲကိုထိုးပါမယ်ကိုလိုရေးထိုးပါမယ်ဘလောက်ကုန်လုံးထိုးရမယ်ကိုတကယ်လို့လေကျွန်တော်အလင်ခံထားတဲ့ပစ္စည်းလေးပြန်ရလိုက်တယ်ကိုလိုကြီးကိုထက်လာပြီးဆက်အောင်ပါဒါနဲ့ပွဲသုံးပွဲစာဘလောက်ဆက်ရမှာလဲသိသုံးပွဲဆိုတော့5,000ကျမယ်ကွဆက်ပါမယ်ကိုလိုကြီးဆက်ပါမယ်ပွဲလေထိုးပေးမယ်အကောင်းဆုံးရရရာတွေကိုတိတ်တိတ်ကျဲအောင်မြင်သွားအောင်ကိုလှုပ်ပေးအောင်ပါတိလာနော်ဒီစစ်တမားတွေပေါ့ဘုရားဟုတ်ပါပြီကျမ်းပါပါဒီချမ်းသာပါဒီကွယ်ကြည့်တယ်နော်ငါသာကြည့်တယ်ကြည့်တယ်လီစာဟမ်အငွေ့နဲ့ပဲစားနေရတဲ့ကြက်ကြော်လေးအသေးမြစ်လေးအခုမှပဲတကယ်စားရတော့တယ်အဲ့ဒါကြောက်တဲ့ထင်းကျေးသူကြောင့်မို့လီလီရဲ့လို့မို့ဆိုလို့ရှိရင်ဘဲဦးနဲ့ပဲနှစ်ပါးသွားနေအောင်ပါမှန်တယ်နော်သူတို့လိုများပတ်စံရှိတဲ့လူတွေကလည်းเนาะငွေ2,000 3,000ပတ်ကနေပဲเนาะမလီအန်ဩဘနှမျောမနှမျောကြတာအဲ့ဒါသူကသူနဲ့သူလေးလေးရဲ့အရင်မောပြုခဲ့တယ်ကံကံအကျိုးကြောင့်တော့အမလီကံကြီးပဲပုံလို့မရပါဘူးအေးเนาะကံုံယုံပြီးစူးတက်နေရင်စူးစူးမှာပဲလေလူကလည်းလုံအောင်မှာဟဲ့ညီကိုလည်းချမ်းသာအောင်ငါလုတ်ပေးအောင်မှာဘယ်လိုလုတ်ပေးအောင်မှာလဲအုံဖွားနိုင်မော်ရတဲ့သမီးဖြစ်စေဆိုပြီးမမ်းမို့ပေးအောင်ညီငါရွေးပြောနေရလားနော်ငါလည်းစွမ်းပါတယ်နော်ညို့တထေးသားနဲ့ပေးတာလည်းညစ်တထေးသမီးဖြစ်ကောသမီးကလေးလေးပေးတာလည်းယူစီရလားကိုချစ်တဲ့သူနဲ့ပဲကိုယူမှာပေါ့ညီကဘလို့လူမျိုးချစ်မှာလုံးအေးညီယူမဲ့လူကလေအုတ်ကြားမျက်ပေါက်ကလေးကလေးဓာတ်တိုင်သေးပဲဆိုငါမပေးသားဘူးနော်တခါတည်းမှတ်တာညီ့ကိုဘိုးကောက်ကကြောက်တွင်းတထေးရဲ့တာပေါ့ထင်အောင်ဆိုလေးနဲ့ဆိုရင်ရောဟာလေးလေးဟာစဉ်းစားပါဦးအရက်ကလည်းပူအသားကလည်းမဲရုပ်ကလည်းဆိုရုပ်ကမူပါဘူးစိတ်ကောင်းရှိပါလေမကြိုက်ပါဘူးလေးလေးဘာဖြစ်မှန်းမသိဘူးအေးသူ့မကြိုက်ဘူးဆိုမန္တလေးကပိုးတဲ့တိုင်းပိုင်ရှင်ရတောင်အသားပြူပြူလေးလေစားပြူမဲရက်ပူတယ်မောင်တော်လေးဟာဘိုင်းပူတာဘာကြီးရှိရနာအမြင့်တိုင်းပြရမကြီးပူတိုင်းကဲညီအဲ့လောက်ကြီးများနေမယ်ဆိုရင်လေအပြူကြီးပဲလုပ်ပြီးငါနဲ့တူနက်ကစားလိုက်တော့ဟဲ့ကျွတ်ရေဖေးရခုပါပဲလာတော့နော်ဘူးလို့ရတယ်မကုန်သေးဘူးလားပြောဘာလဲဆက်မင်းကလည်းမခေါ်နဲ့တော့ငါအားရမှာခင်ဗျာမအားအောင်အိုးစီတီးတာမှလွယ်မင်းဘာများလုပ်ဆက်ရှိလို့လဲခင်ဗျာ
โอ้ยรู้ว่าบงโอ้สิกว่าบงขอเลยโอ้สิบงอ่ะโอ้ตาบ้าแล้วกว่าเมนูก่อนเนี่ยลูยิงก็ไม่ยောက်တော့เฮ้ยเมนูပြောเสียอาชีพลงงาดิก้องขอไห้เลยอ่ะอี้จี้ดิเกษาโยเนาะปอกจี้อ่ะยักกว่าแต่มาอติ้นนี่ไลฟ์ပြောนี่บาร์ดี้นี่ป่ะบาร์ดี้นี่ပြောออกมาเลยเมียตู่ตู่มาโหไลค์กันนี่แหละอะล่ะ तू อ่ะสร้างจี้โบတော့ลูนี่พี่ดิไอ้เกษาไลฟ์ပြော तू อ่ะเลยกัน तू อ่ะตลอดเล่นไปด่าโหงาฮะนี่บ่เฉยนี่ไม่รู้สิเอาตู่ฉิดเดลูก็เตียวไม่ပြောออกดีกว่าฮะပြောเสียชื่ออ่ะပြောไล่โดดีกว่าเนี่ยสึกပြောดิပြောจินน่ะโหแต่แม่ม้อนี่ตู่อะไรမျိုးติดပြီးတော့ဖွင့်ပြောเสียชื่อไม่อยากดีกว่าตัวง่าตู่เล่นเนี่ยอาศีบีออกบ้ามองด้วยสึกပြောนี่อ่ะนี่เลยไอ้ตัวเนี่ยแม่ตู่เล่นเนี่ยป้องไล่บ่กว่าแม่เนี่ยပြောတော့ลวยอ่ะแม่ตู่อ่ะง่าขอร้องอ่ะง่าบลูขอร้องอ้อมบลูขอร้องมองซื่อๆอ่ะแต่เราไม่โหฉิดหลุนี่มาเว้ยไม่ใช่ไม่ใช่ไอ้มึงมองแล้วตัวขอร้องมึงก็ไม่ได้จะได้บ้าวินเปียวล่ะหลุเลยว่ะชอบป่ะง่าห้องสิมาซื่อๆโอ๋มันมองนี่ตรงบ้านอย่างอะไรไปขอล่ะ2รอบแท้ไม่ใช่ตัวเรามองๆๆเนี่ยกว่าสึกหยิดเอ้อะล่ะเว้ยอะล่ะเว้ยมึงดีใจแซมโยนี่หนีมานี่เนี่ยเนาะแซมโยนี่หนีในแต่คาจะเรามึงกาวฟ้าลีเนี่ยมาญาไว้เนี่ยไอ้ดิโกปองจีเนี่ยญามาမယဲမမယဲနော်ဟုတ်တယ်ဒီကောင်ပြောတာမှန်တယ်မင်းတခုတော့လောက်ရတယ်ငါစဉ်းစားထားတာတခုရှိတယ်ငါကောင်မလေးရဲ့မောင်ဝဲတယ်ဆူဆူတယ်ဒီကောင်တော့စောက်ပြောင်းငါခိုင်းနေတာလည်းအကုန်လုတ်တယ်ကွာအဲ့ဒါမဲ့ပါတယ်အဲ့ကောင်မင်းကြီးကိုလိုက်ဘာလို့လဲဟာဘာလို့ ਆ တယ်မင်းနဲ့ကောင်မလေးနဲ့ကြားထဲမှာချိတ်ဆက်ပေးမဲ့သူတယောက်လို့ပြီးတော့မင်းတို့အိမ်မှာပေါက်ကြီးရဲ့မင်းရဲ့ကောင်မလေးသုံးယောက်ရှိนี่แหละกอมาลีจ้ายมาปอกจี้อ่ะไล่หนอกเสียเออแล้วนี่แหละบามากูสนุไม่อยากพี่ปอกจี้มินโนไล่ไปหนอกเสียลงไม่อยากปอกจี้โถ่ทิ้งเข้าดูเดียวเลยอ่ะซุซุเดี๋ยวงาตะโบปอกตัวรู้สิล่ะเออติดนี่เหรอรู้ๆเนาะเตะดิเหรอรู้ป่ะโอ้กูตรงนี้อ๋อเลยนี่ทุกข์เปล่าเสียชิโลโหลิลี่เนี่ยอศีพี่อ๋อนี่ไปด้วยเลยกูตรงนี้เจื้อซึจินเลยดีล่ะครับยอมเย็นเอ้ยฉันก็บอกมาฉันก็ดีคุยไปได้ด้วยหมูเจื้อซึจินมาพี่รอเลยหมูเปล่าเสียชิดินี่เนาะส่วนนี้ฉันก็มีเงินฉิดตารู้บ่ารู้ยุ่งจริงไม่ชิวอ่ะกูก็โกฤทธิ์เล็ดฤทธิ์สรแล้วฉันไม่ยอมไม่ย่าหรอกยอมอ่ะไอ้เนี่ยตะเก้ชิเอ้ดาบอกูตรงนี้มีมีจิอิจฉะไม่กล้ามีมีจิตันยอเซ่สร้าชื่อดิฮะฮะแต่ดิลิลิโอเวจิบาล่ะกูตื้อมีมีจิตันยอเซ่ชื่อว่ะดิลิลิอ่ะพุ่มดิอีจรอกแกนี่ก็เลยซ้ํามาเลยเปียตันยอเซ่ชื่อจริงน่ะตะหยอกตันยอเซ่ชื่อจริงน่ะตะหยอกဖြစ်ตัวเลยบาဖြစ်ป่ะกูอูจิอ่ะจนมีมีจิขึ้นทัวเลยสร้าတော့ตีตาบาดิฮะว้ะไอ้โหเนี่ยดิเว้ยไอ้บ่าเอ้ยเซ็งสึกาล่ะเปล่าเนี่ยป่าวนี้เดียวไม่ชื่อเนี่ยเด้เฮ้ยเดี๋ยวว่ะโกจิไม่ชื่อเอาเดี๋ยวว่ะโกจิเปลี่ยนตัวแล้วหาได้ซะอย่างงั้นไม่หงคุณจ้องมึงอ๋อโกจิงามมึงล่ะอ๋อไม่ใช่หรอกกูไม่อ่ะงามมาเลยชื่อเดียวซะได้ป่ะทีโลกว่ะงากองมาเลยไอ้หมองเนยยောက်เนี่ยซู้ๆဆိုတော့မင်းမရှာလေးอ่ะကနာစီပညာသင်ញင်လို့တဲ့ဟုတ်ငါအတီထဲမှာကနာစီဆိုလို့စဉ်းစားတော့လေပေါ့ကြီးတယောက်ပဲရှိတာဒါပေမဲ့ပေါ့ကြီးอ่ะငါပြောရင်အဆင်ပြေမှာမဟုတ်ဘူးว่ะမင်းမပြောရင်အစင်များပြည်ပါဘာဆိုင်လို့လဲမနဲ့မင်းကလေရှုပ်ချက်ွားရမလုံဆမ်းမနေစမ်းပါမင်းကလေဟုတ်ပါရဲ့ကိုသူရင်ပြောပြလိုက်ပါလီလီကကိုသူရင်ပြောရင်ရမှာပါပြီးတော့လေမောကအိမ်မှာကြောက်ချင်းနေနေရတာဆိုတော့သူလည်းအခေါ်ရတယ်လीနော်မောအစင်ပြည်နေဆိုရင်တော့လုပ်ပေးမယ်လားရောအာ तू အပေါ်ရတယ်ဆိုလို့ငါကူညီရအောင်မင်းအဲ့ဆိုစကားပြောကြအောင်နော်အင်းဒီမှာလှုပ်ဆိုင်ရှင်လေးတော်လို့လာမယ်ဘလို့လဲရမတက်လို့ဒီအဆင်ပြေရလားဒီမင်းအေးဆူဆူဆိုရကောင်းစိတ်ခေါ်ချရစိတ်ချပါလေဗျာအချောက်တော့စိတ်ပါလေနော်အရန်စစ်တယ်ငါကိုယ်တိုင်စမ်းပြီးလို့မင်းကြီးခေါ်လာ
ဆမ်းပြီဆမ်းပြီလေမင်းကောင်မလေးမောင်ဆိုအေးရရောက်ဆမ်းတာပေါ့ဟာကျန်လေဖေးရလေမင်းဆမ်းပြီလို့ပဲသိကြမှာပါဟဲ့ချီရအောင်မင်းဟေးအားလေဟိုကြီးစီမှာအကူညီလို့ရှိတို့အကူညီပေးရမှာလေပြောဒီကောင်ထွန်းလိုက်ဟဲ့ဒီကောင်ဆိုငါမကူညီဘူးနော်အကောင်ကြီးလို့ဗျာအခုရက်ဆောင်နေနေရယ်တော်ဒီကောင်ဆိုမှန်းမဟုတ်ဒီမှာသူကဆူဆူတဲ့ဒီကောင်ကောင်မလေးရဲ့မောင်ခွေးရလားညီမလို့ပါဘာမောင်လဲနားခေါတော့စပေါ့ယူပြီးမဆောက်ကောင်လည်းမလို့ပြည်လားကနာစီဝါနာပါလေပညာသိဉာဏ်နဲ့အဲ့ဒါဘယ်ပို့လို့ပို့ရလဲမသိဘူးအားကြောင့်ကောင်ကြီးစီခေါ်တာနော်လက်ခံလိုက်ခေါ်ခဲနေတဲ့ခါဟုတ်တယ်မာရဟိုကနာစီကိုလေဘလော့တစ်ဝါသနာပါလဲဆိုရင်ရွာလာတဲ့ဝါရွာမှရှိတဲ့လေရင်းရာရင်းနွားတွေအကုန်ရောင်းပြီးတော့အဲ့ဒီရန်ကုန်ကိုတက်လာတာကနာစီမဖြစ်ချင်ရွာကိုမပြန်ဘူးဆိုတန်တိတ်တန်နဲ့လာတာလေပြောမယ်ဆိုရင်တော့ဟိုဘရင်တော်ဖောင်ဖြစ်ပေါ့နော်အခုရန်ကုန်ရောက်တဲ့ကိုကဖောင်တင်းနေတာဟဲ့ဘာပြောနေရဟုတ်လေရန်ကုန်မှာဘသူ့အစီအတင်ပြီးဘသူ့အောက်ကမှမသိတော့အဲ့လိုရှင်းရှင်းပြောခဲ့ဟဲ့သူကလည်းဘာမှတတ်တာမဟုတ်ဘူးဒီတိုင်းပဲရမ်းဖြီးပြီးလှုပ်ရှားနေအောင်မအောင်ညာလားဟုတ်ပြီနေတာဒီမှာတူတပည့်ရလို့ရှိမှတင့်နေမှာလူရှိနေတော့ဘာဟုတ်ပါတယ်မမော်ဟဲ့ဘယ်နှစ်ပန်ရလဲဆိုတော့တိုင်းနေတာဟင်းရန်ကုန်ကတော့ပါတော့အားရောတင်ကျင်လို့လို့ဟဲ့ဘာလို့ခွဲပြီးကြလဲဟဲ့မင်းဘာလို့နေလဲမလေးပူပူလေးတော့ဟဲ့ဘာလဲဟဲ့ဆူခေါ်ချင်းဘာလို့နေပါအာဘယ်လိုခေါ်တော့မသိဘူးပါပြလက်ခံနေဆမ်းပါနော်အဲလက်မခံချင်ပါဘူးဒီဆက်ဆက်လူထမိုးချိုးပြစ်တော့မနဲ့လက်စည်းကိုလက်နေတာဒီလိုချောင်မျိုးလက်မခံချင်ဘူးတော်တော်မနှင်းချင်ထိန်းတော့အော်မမရဲ့ဟောကြီးလက်မခံနိုင်ဘူးဆိုတော့လည်းမတတ်နိုင်ဘူးတခြားကနာစီတယောက်စီပဲခေါ်တော့ပြလိုက်ရမယ်ကျင်းထုတ်ဖို့ယူရအေးသူကလည်းတော့ပြောလိုက်အများအားပဲသူကစိတ်ဆုံးနေရပဲဟုတ်လေဒါလည်းလက်ခံလိုက်မယ်ဟာသူကြောင့်ရေနော်တကယ်အစင်ပြေဝိုက်အစီဟိုသင်မင်းမယ်ဆိုတာတော့အစင်ပြေဝိုက်ပြီကွာဒါပေမဲ့တခုတော့ရှိတယ်ဟေ့ဒါလေးငိုက်မှာမိသားစုများကမင်းလည်းသိတယ်ကွာပြီးသူကဖောင်တင်နေတာဆိုတော့ငိုက်မှာခေါ်ထားလို့မဖြစ်ဘူးကွာအဲ့တော့ဟိုမင်းခေါ်တာပြေးပါဟဲ့ဟေ့ငါလည်းညားပေါ်မှာပေါ့မင်းလည်းညားလည်းမဖြစ်ဘူးနော်အဲ့လိုတော့ဘယ်ညာခံလို့ဖြစ်မလဲတကောင်မနော်သူနဲ့တော့မနေရဘူးငါ့အိမ်မှာနေလို့ရတယ်နော်နေဦးဤပါလို့တက်တော့ဖိုင်ခင်တက်ဖိုင်ခင်ဖိုင်ခင်ဖိုင်ခင်တက်အဲ့လိုရှင်းရှင်းပြောဤတော့လုပ်စီလက်တို့တက်ဟေးသူစီစုတော့ကွာသူပြဿနာပဲညာမယ်ဆိုမှသူစီကိုလုပ်စီလို့ခေါ်တာဘာလို့လဲသူစီကိုလက်နေတာမဒီလိုချောင်းတော့ငါတို့မနေရမလားကဲမဲအဲ့နေအတိပညာသင်ဖို့ပို့ထားတာเนาะအဲ့ဒါထွန်းလိုင်းရဲ့ရောက်ပါเนาะမလေးရောက်ပါလို့ပါမသိတော့เนาะခဏခဏဘာမလို့မလို့လဲအမလေးဘလူရိုက်လိုက်တာများပုတ်ဝင်နေပဲမြေကြီးတော့ဝင်တော့မယ်အတိုင်းပဲမလေးဒီလိုခါနဲ့တာအတူတူနေရရင်တော့ပင်ပါပဲမလေးခပတ်ထွက်စီပြောနေနီးပစ္စည်းတွေမြန်သိမ်းရုပ်ကနာစီပညာကုကျန်စာပြီးတင်ပေးတော့မယ်เนาะမြန်မြန်တက်မြန်မြန်ပြန်နားရတယ်မျက်စုနောက်နေရပဲကဲသွားအောက်ကသမင်းသားသဘောမှာပြင်စထားတဲ့အပေါ်ကိုယူခဲ့ထားခဲ့သွားမလေးကျောင်းကျောင်းကဲဟုတ်ပြီညီလက်နှစ်ဖက်ကိုဖြန့်အမလေးဖြည်းဖြည်းလုပ်ပါရေးညီရလဲသူပဲဖြန့်နိုင်ပြီတော့အေးဖြန့်ဆိုတာဖြန့်လေဖြည်းဖြည်းသက်သာဖြန့်လေအမလေးလိုက်ရင်တာညီပါပဲတက်ရိုက်တော့မလားအောင်မြေအမလေးတမားလေးကဲဟုတ်ပြီတမီးကသူဖြန့်တာလို့ပြောနေသူလက်ပေါ်အဲ့ပေါ်ဝါးလေးတင်လိုက်ဖြန့်ပြီးတင်လိုက်ဟုတ်ပြီပြီးတော့ဒီငါပြောရွက်ကလေးကိုသူလက်ဝါးလေးပေါ်ထပ်တင်မယ်ဟုတ်ပြီရပြီကဲအမီအောက်ကိုဆင်းပြီးတော့လှုပ်ရှားရှိရသွားလို့တော့ဟုတ်ဟောဒီသမင်းဟင်းကလက်တုတ်တာငတ်သမင်းလို့ခေါ်တယ်နော်အဲ့တော့ဒီသမင်းဟင်းထဲမှာကျွတ်သွုံဦး9လုံးငရုတ်ကောင်း9စီးနဲ့နှော်ထားတဲ့သမင်းဖြစ်တယ်နော်ဟုတ်အဲ့ဒီတော့ဒီသမင်းဟင်းကိုညီကိုကျွေးမယ်ကျွေးလို့ရှိရင်ညီက
ုနှလုံးကျွေးမယ်ညီ哦နော်ခုနှလုံးမှာနောက်ဆုံးအလုတ်ကြမှာစားရမယ်နော်နော်ဟုတ်ပြီပထာနော်ပထာပါဟဲ့မစားရဘူးလေစားချင်ဟန်ဆောင်ရမှာနောက်ဆုံးလုံးမှာစားရမှာလို့ပြောတာမသိဘူးလားသူကစားတယ်နော်ဒါနတ်သမီးနတ်တုတ်တာမြောက်ပူဇော်ပတာပါလေဟဲ့တူတူငါကြည့်ဦးကြတယ်မစားဘူးအနံလေးနဲ့တည်းဟောဒီလိုဟောအဲ့လိုလေးအင်းဟဲ့လာလို့โอเคနိုင်တာဆုံးတော့ညတော့ဆုံးစားမနော်ကွာမတိုက်တာเย็นๆนี่ถ้ามันยี้ตันอย่างแล้วตูเป็นหนูๆပြောတယ်เนาะแกด่านาซ้องคนละญามัมมี่กึดกึดติดนี่เลยมะลีด่าจ้าတော့ไก่แต่ตัวไม่ญูနိုင်ตัวมาเราอืมเอาปีด่าก็นัดตุ๊ดาณัฐมินเนาะดูดูอ่อฉอกคันพี่รอต้มมีรออ่อฉอกคันต้มมามั้ยอืมกูมาคันมาเลยทำไมกันมาแล้วลูกไอ้แม่ไปบ่เนี่ยอ่ะนายอยากแท้สู่ดอกเฮ้ยจีน่ามาจังก็ไม่เสียทําไมไม่เนี่ยซ่าเนี่ยล่ะไอ้กองมันก็ป้าไปใหญ่มั้ยเนาะอกองมาเฮ้ยเนาะเมปูมา6ขันหมูပြောด่าอันนี้ปูหอดเบรนด์มากันมาแล้วลูกด่าดิโหลาจ้าเราไม่ตีหรอกล่ะไอ้จีไอ้ตัวเปียงมาตั้วขันตัวเปียงมาขันเนาะพิ้นปูเว้ยแท้ป่ะลูกอพอแท้สู่ดอกตัวเปียงปูขินช้อพี่ตั้วอ่ะดอกลิอ่ะพิ้นปูแล้วลาจ้าเราพิ้นปูแล้วฮะล่ะเออဒီကိုထဲအောင်တော့ဂျင်းဂျင်းဂျင်းနေပြီးတော့ကဲအဲတော်ပြီကဲအဲ့ဒါအောင်ငါလေးမှထားပြီးရင်လုံးနောက်တစ်ခုထပ်တင်ပေးမယ်နော်အက်ခုနှစ်ချောင်းပူပြီးနင်းကိုထိုးမယ်လေအက်ခုနှစ်ချောင်းလုံးတော့ပြင်းအောင်ပြင်းသေးတယ်အကိတ်ခုနှစ်ချောင်းပြင်းတော်ပြီဟေးဒါဒီပြောမြန်လူလူကြီးအချိန်မှကြည်တန်းကောင်းမအတော့ပြောတော့မဟုတ်ဖျားချုပ်တဲ့အကိတ်လူခေါ်တယ်ဒါလူချုပ်တီးအေးနော်ဒီအက်ခုနှစ်ချောင်းနဲ့ပူပြီးထိုးရမှာနာပါလေဆိုတော့အပြောအဆိုကောင်းအောင်လို့နှကန်းကိုသုံးချက်ထိုးရမယ်နော်အနံ့ခံအာယုံကောင်းအောင်လို့နှကောင်းကိုသုံးချက်ထိုးရမယ်အကြအာယုံလေးအစွမ်းထက်အောင်လို့နေရွက်ကိုသုံးချက်ထိုးရအမြင်အာယုံလေးစူးရှားတောက်ပါသွားအောင်လို့မျက်လုံးကိုသုံးချက်ထိုးမယ်ကဲလားအာဟဲ့ဟဲ့ဟဲ့6မှာငါတို့မှာခဏညီပါဝင်လောက်တာတော့ဘုံလို့အောင်လို့မမီးရဲ့မမီးတို့မှာตัวอะไรนี่ปะมั้ยสรุปวินจี้ดอกเมียเหรอดิจี้ดอกไหนดอกบาดิบอกเนี่ยเฮ้ตู้อ่ะอวยซาเล่นี่ปะแล้วอะวินจี้อ่ะลูกเฮ้แล้วชิงๆเปียกมาล่ะဟုတ်တယ်ลิลี่ရဲ့ตอลีตะมี้อเปลี่ยนตั้วလို့ရှင်ဝင်လို့ရမယ်အင်ကြီးလေးရွေးပေးနေอ่ะပြောလေตะมี้ဖောက်လာအင်ကြီးလေးဝိုင်းသိမ်းပေးနေอ่ะลิลี่ရဲ့เฮ้ညီကိုခန်းเนี่ยဟိုတစိမ်းယောက်จ้าတယောက်ဝင်တော့ညီအဝင်ခန်းเสียล่ะเฮ้มึงเลือกฉันก็ฉันก็ปากฉันมึงเลือกลูกเมียหนองอยากจ้าเลยอยากจ้าไม่ป่าวหนอไม่มาไม่มาป่าไม่มาหนอมุ้งไส้ม้วนเนี่ยไม่ได้อ่ะหลอดๆอ่ะหลอดๆแม่นโนลุๆมามีป่าวหนองตะคาได้โดดมาเลยต้องมึงเลือกตัวเมียอยากจ้าลูกมาก่อนเนี่ยแกมามีป่าวอยากจ้าลูกขอใจมั้ยล่ะป้าไปไล่เลยมาก่อนป่ะสิ้นซะจริงตัวละแต่เรามางาดูป่าคันเนี่ยม้วนเนี่ยมันม้วนเนี่ยสุดแล้วไม่ม้วนมาหมดหนองม้วนเนี่ยดูว่าสิทธิ์ตนาเนี่ยลงไปน่ะลูกเมียฉิ่มแม่น้ำมันนี่ล่ะมึงโอ้พะยูพะเย็นเนี่ยสอกกันแท้เนาะนี่กำมาเตียวมั้ยเอ๊ะยีเลยเนาะยาล่ะโอ้ตัวอ่ะพยองเพียะขึ้นดิกูโอ้เลยไม่ได้หูရှင်ဘာဖြစ်လို့လဲရှင်ဘာလို့လဲဘာဖြစ်လို့လဲဘာဖြစ်လဲဘလို့ပုံစံဖြစ်လာလဲဟဲ့သူများယင်ခုံမလားငါဆောက်ကလေးဘာလို့ယင်ခုံမလဲညီမလေးပုံစံဖြစ်လာလဲလို့ပြီးလားဟဲ့မောင်နဲ့ချင်းထားတယ်လေမောင်နဲ့ချင်းနေတာနင်အဲ့လိုဝက်လာကြလားအယူရဲ့ဟဲ့ကြည်တာအယူတယ်ကပြောလိုက်တာဒီမောင်ဒီမောင်ကမလာလာရင်ပြောပြောပြင်းပြောပြစားစီကပြောပြီးပြန်တော့ဟောအဲ့ဒါလေးဖုတ်ဖုတ်ဘာဖြစ်လဲတဖုတ်ဖုတ်တယ်ဟိုမောင်ဖုတ်ဖို့မိလိုက်ပြောလို့မရဘူးလို့အေးစိတ်ပြောရမှာဘာဖြစ်လဲလို့လဲညာအိမ်မက်မက်တယ်
ညအိမ်မက်မတ်တာဟုတ်ဒီမှာချင်းညော်တယ်ပြန်မဲငါဘယ်နေပါဦးဘာလို့ညအိမ်မပြောပါလားဟိုအိမ်မလည်းပြောလို့မမရတော့စိတ်ကြေကခဏလောက်ထိုင်ပါဦးပြန်ပြောဟဲ့ဘယ်လိုထိုင်ရလဲကွာလေအော်တာနေတာရောင်းတာတို့ပြခဲ့ပြန်ပြောတို့လေအိမ်မက်ထဲမှာအမိန့်ချလိုက်တယ်ဒီထောင်ထဲနှင်းထဲလားဟဲ့တူမကြလို့တော့ဟဲ့မိုင်းရှောက်ရောင်းနေရလေအမိန့်ချတယ်လို့ဟိုအဲ့ဒီလိုအမိန့်ချတာမျိုးမဟုတ်ဘူးတို့လေနာမည်ကြီးကနာသီးဖြစ်အောင်လေအထက်ပုဂ္ဂိုလ်တွေကနေကိုကြီးစောင့်ရှောက်ပေးမယ်ဆိုအမိန့်ချလိုက်တာဘာမိန့်လဲဟိုကလေဟိုသူကလေမောင်ွေတောင်တွေယူပေးရမယ်တဲ့ငါဟုတ်တယ်ဘယ်မောင်ွေတောင်လဲဟဲ့မောင်ွေတောင်မသိဘူးလားငါလူရှင်တော်ငွေတောင်မသိဘူးဟာကတော့ကတော့ပါခွလွတ်တော်မူပါမောင်ွေတောင်ဆိုနာမည်ကြီးနဲ့လေနဲ့အင်းဟုတ်တယ်ဒါမှငါဘာကိစ္စအိမ်နဲ့နေယူရမှာလဲပြောမှာဟိုလေမောင်ကလေလိပ်ပြာလှတယ်တဲ့အာမောင်ွေတောင်နဲ့ယူလိုက်မယ်ဆိုလို့ရှိရင်လေတို့နာမည်ကြီးကနာသီးဖြစ်အောင်လှုပ်ပေးမှာတဲ့အာယူလိုက်ပါနော်ဘာလို့ယူရမှာလဲအကူကြီးပါဘာမကူကြီးပါဘူးညနေနာမည်ကြီးတဲ့ကလာယူစီးချင်တာငါနဲ့မဆိုင်ဘူးဘာလို့ရှောက်ရောင်းနေရလဲဘယ်နာမည်ကြီးကလာသီးလဲနာမည်ကြီးကနာသီးမသိဘူးဟာအော်နေကိစ္စငါကိစ္စမဟုတ်ငါနဲ့မဆိုင်ဘူးဟိုဟိုတို့အကူကြီးပါဟိုတို့နာမည်ကြီးကနာသီးဖြစ်လို့ရှိရင်လေသူဖြစ်ချင်တာလေအားလုံးတော့ကူကြီးပေးမှာဟုတ်လားဟုတ်ဘာမှကိုမဖြစ်ချင်တာနော်ဘာမှလည်းမလို့ကြည့်ဘူးငါ့ကိုလာပြီးရှုပ်ရှက်တယ်ပတ်သက်နေဟာတော်ပြီတော်ပြီငါအိတ်နဲ့တူလေငါပတ်လည်းမပတ်သက်ရှင်ဘူးကျုံနဲ့မရဘူးဒါလေးပြောလို့ရှင်ဟာတော့ပန်းညာနဲ့ချိန်နေပြီဘာများလဲလို့ဟုတ်မောဘာပြောစေချင်တာလဲဘာမှမပြောစေချင်တာဟေးဟဲ့ဘာလို့ဘာလို့လဲကြံမယ်လေဘာလို့ကြံမလဲဟိုပြန်မယ်လို့ပြောတာဘယ်လိုပြန်မလဲအိမ်ဟိုတူတူပြန်မယ်ဒီအိတ်ပုံစံနဲ့ငါအကြည့်ပြန်လို့ရမှာဒီဟာလည်းဒီပုံစံနဲ့မဟုတ်ဘူးဒီလည်းတူတူပြန်မယ်လို့ပြောတာဘာရှာနေရโอเคဘောဟိုမှာဒါတော့မမြင်ဘူးဒါโอเคเนาะတည်ရလीငါနဲ့သူ့မှာဟင်ဟုတ်ကတော့ဘောတော့ဆောင်းမကြခံနိုင်မှာဟဲ့ဘိုက်မလာနဲ့เนาะဆောင်းဘိုက်မလာနဲ့เนาะချူလာမောဟဲ့မောဘိုက်မလာနဲ့ဘိုက်မလာနဲ့ဘောဘလူထောင်းနေရတော့ဟဲ့ဘလူထောင်းမှာတော့ဒီလိုပဲထောင်းနေရလေမင်းလည်းဘောလေထောင်းရင်မျက်စိတည်းမျိုးသိဝင်မှာပေါ့အဲ့ဒါကြောင့်မို့ဒီဘက်လေထောင်းတာပြောတယ်ဒီပစ်စချင်းလေးအရင်ကြိုက်တယ်လေကြိုက်တော့ကိုအဲ့လိုပဲထောင်းနေကြအော်ဟုတ်ပါပြီဆိုဆိုဆိုလေးအမင်းချလိရှိပြောလေဆိုကုညီနိုင်လားရှင်ကုညီမယ်လေဟိုဘက်ရကိုတူရဲ့ဘလူမီလေအော်ကိုတူရဲ့လားဘလူမီရမလဲဖီချာကြည့်ပါတော့အစင်လေးချစ်စရာလေးသူ့မြင်လေးနေကိုင်းပြီးတော့စစစစစစနဲ့ကိုက်စားပက်ချင်အမျိုးနီရလေလက်ကလေးကိုစစစစနဲ့ကန်ကန်စားပလိုက်ချင်တယ်လို့ပြောတော့လေအေးမျိုးနီရလေမူပြောတာသူရဲ့စိတ်နေစိတ်ထားနေလို့ထိုင်မှုအဲ့ဒါကိုပြောတာအဲ့ဒါလားစိတ်နေစိတ်ထားတော့ဘာမှပြောစရာမရှိပါဘူးရုပ်ကလည်းချော့မျက်နှာကနေတော့ဟုတ်အောင်ဆုံးနေကြည့်မယ်ဆိုတကူမှပြောစရာမရှိချစ်စရာလေတော့ကြည့်တယ်တော်ရုပ်ကြီးလေးပါယုံလေးတော်ကြီးလေးဘလောက်ကြီးကြီးလဲအေးရထားပြန်ပြောင်းပြန်ပြောင်းတော့တူတော်ကြီးလေးဆိုဩငါလုပ်လောက်မယ်ဒီမှာတူလေးတူလေးရောကတော်ကြီးလေးပြူပြောတာမှောက်လေဟုတ်တယ်လူလေးဘာဖြစ်လို့လဲမပြေပါလေပုံလေးလေးရလေနာမည်ကြီးကနာကြီးဖြစ်ရှင်လားနာမည်ကြီးကနာစီအေးနာမည်ကြီးကလာစီဖြစ်ပေါ့ကွာကနာစီကနာစီနာမည်ကြီးကနာစီဖြစ်ရှင်လားအေးရောကတူအဲ့လိုဖြစ်ဖို့တကူတဲ့ကိုကငွေတော်နဲ့လက်ဆက်မယ်ငွေတော်ကိုယူရမယ်တဲ့ဟဲ့လူချင်းတော်ငွေတော်ကိုယူရမယ်မိမယ်ယူကျတော့မဲတဲ့စုပ်ပြက်နေတော့နဲ့နဲ့နဲ့ငွေတော်ပြောတာကွာနဲ့ငွေတော်နဲ့ယူရတာများဟဲ့ကိုတကယ်ယူရတာမှမဟုတ်တော့ပြီးတော့နဲ့ဆိုတာအဝင်လည်းမရှိအထွက်လည်းမရှိဘူးယူလိုက်ယူလိုက်ဟုတ်ကဲ့ရှောင်းတို့လေမင်းပြောတဲ့အဝင်ထွက်မရှိပြီမဲ့လေငါအဲ့ဒါတွေယုံလည်းမယုံဘူးငါပတ်လည်းမပတ်သင့်ရှင်ဘူးငါပြီးတော့ငါကြောက်တယ်ကွာမင်းအဲ့ဒါတွေတော်တော့ကိုတူရင်ဟိုမို့တဘောတိုင်းပြောရမယ်ဆိုလို့ရှင်တို့လေလေးလေးကိုစိတ်ရှာစားနေခြင်းနဲ့အဲ့ကြောင့်မို့ဘာရောက်ပြလိုက်ပါနော်မို့လေလာရောပြလိုက်ပါဆိုတော့ဖြစ်လာရင်မရောပြလိုက်ပါနော်စဉ်းစားမယ်မောင်ကူအတက်နိုင်ဆုံးဖြစ်အောင်လုပ်ပေးမယ်တော်တော့စဉ်းစားမယ်အဲ့ဒါလေမို့မြင်လာကြအောင်နော်ဟုတ်ကြောက်ပေါ်လုံးမို့ပြေတော့ယူလိုက်ပါကွာအယုတ်ကြီးပဲဟာ ਉਹ မင်းကလေမင်းအတွက်ပွန်းသွားတာလည်းမဟုတ်ဘူးပါသွားတာလည်းမဟုတ်ဘူးပြောတော့လို့ဟမ်ငါအဲ့ net ဒီပါရင်ငါယုံလည်းမယုံပတ်လည်းမပတ်သက်ရှင်ငါပြောကြောက်တယ်ကွာမင်းကြောက်စရာမလိုပါဘူးကွာမင်းယုံစရာလည်းမလိုဘူးအဓိကမင်းပေါက်ကြီးနဲ့အဆင်ပြေဖို့ပဲလိုတယ်ပေါက်ကြီးနဲ့အဆင်ပြေမှတူတူမနဲ့မင်းနဲ့အဆင်ပြေမှရင်းလိုက်စမ်းပါကွာကိုချစ်သူနဲ့နီးစပ်ဖို့ပဲဥစားမင်းပြောတော့မှတ်မှာလေကွာဒါပေမဲ့ငါကြောက်တယ်ဆိုတာလေအေးနဲ့နဲ့မင်းကဆောင်ရင်ဘာဆက်ဖြစ်တယ်ဆိုတာငါမသိဘူးငါအဲ့ဒါကြောက်တာကွာဟာဖေ
ဘာမှကြောက်မနေမြင်ရင်းစရာကြီးတာရင်းရလိုက်စမ်းပါကောင်မလေးရတာမင်းကိုသဘောတူမကြည့်ဘူးဆိုရင်ဒီဂျင်နေတီလည်းရောက်လာစရာမလိုရှင်းကိုကျမမချစ်နိုင်ပါဘူးလို့ပြောလိုက်တာနဲ့ကိစ္စပြက်နေနော်အဲ့တော့ရင်းစရာကြီးတာရင်းလိုက်စဉ်းစားမနေနဲ့ဟိုလေနေရာချင်းတော့လေးပလိုက်ချင်တယ်မြင်လေဟမ်နေရာချင်းတော့မလဲပါဘူးရင်းလဲအဲ့ဆိုရင်းရင်းတာကွာအဲ့နဲ့ကောင်ကယူပြီးအောင်မတွေးအောင်အဲ့နဲ့နိုင်ငံနဲ့ကေပေါ့ဒီပါဘုရားရှိခိုးတာဒီလေပြီးအောင်မလားဘုရားရှိခိုးတာပြီးရကြာလာပြီလေဘာလို့လဲစမ်းကြည့်နေတာမရိုင်းလိုက်တာခင်ဗျာလေဘုရားရှိခိုးတို့ကျော်ဆောက်နေရဗျာပြောစရာရှိလို့ဟုတ်ပြောပါဘာလို့ဘာကြီးအဖို့လေဟုတ်ပါလေဟုတ်ပါလေဟာဘာနဲ့လို့လဲဟာမြေဘုရားရောက်တယ်ဟုတ်ပါလေတဲ့ပြီလဲပါပြောစရာရှိလို့ရမယ်ဟိုတို့အဖြေတောင်းထားတဲ့ကိစ္စလေးအဲ့အဲ့ဒါတို့အဖြေပေးမို့လားဟဲ့အဖြေမပေးသေးပါဘူးခက်နေသမှာဟုတ်ခင်ဗျာတို့ပြောတာဟုတ်ခင်ဗျာနဲ့ကျွန်တော်နဲ့ဟိုအပေးဝေစာပြောထားတယ်နော်အဲ့ဒါလာညိတာခင်ဗျားဖြစ်ချင်တာကိုကျွန်တော်ဖြစ်အောင်လက်ရောမယ်ဆိုရင်ခင်ဗျားရောကျွန်တော်တောင်းဆိုတော့လက်ရောမှာသိကြလားဟေးသိကြတော့ဗောအမလေးဂရင်းဂရီကိုသိကြတယ်နော်မသိကြရဲ့နော်ဟောသိကြတယ်အချောက်ကလေးရောက်ပြားနဲ့တီးတယ်မလေးအဲ့ဒါပြီးရောဗျာခင်ဗျားတော့ခင်ဗျားအစမေလို့စဉ်းစားနေတော့ပြီးရင်လည်းကြောက်ကြောက်ကလည်းဟိုတော့မမိတ်နဲ့အဲ့ဒါလေမမိတ်ဘူးမမိတ်ဘူးမင်းစီးသူကြည့်လိုက်တော့ကိုရိုက်ကိုရလေးဝမ်းတာပါလေကွယ်မင်းဒီဘောက်ပါလိုက်အေးပေါက်ကြည့်ပြင်းနေတော့ဆက်ကြည့်ဆိုပြခင်ဗျားဒါနာမလို့တဲ့ခင်ဗျားမလာရင်လည်းကျွန်တော်လည်းနေရခိုင်မှုတက်ကျူးနေနဲ့ကိုရိုက်အောင်လေးလူလူနဲ့၆ပြတ်မလို့ခင်ဗျာကြောရောက်တဲ့တာလည်းတစ်ခုပြောင်းလာခင်ဗျားသမီးရှိတယ်ဘာဖြစ်လို့ခဲတက်ကျူးနဲ့၆တာပဲဖုန်းလေးလေးရောင်းဆိုတော့လက်ခံလိုက်ပြီဟလာကျေးဇူးတင်လိုက်တာကိုသူရေကျေးဇူးရမ်းတင်မင်းနဲ့ကိုနဲ့လေးလေးနဲ့အပေးယူရှိတယ်အဲ့ဒီအပေးယူကြောင်းသူတောင်းဆိုမှုကိုလက်ခံလိုက်တာဘာပေးယူလို့လဲသူပြောတဲ့အတိုင်းအဲ့ဒီနတ်နဲ့အရင်လက်ထပ်ရမယ်လက်ထပ်ပြီးရင်ကိုလိုချင်တာကိုဖြစ်ချင်တာတခုတူတောင်းဆိုခွင့်ရှိတယ်ကိုဘာဘဲတောင်းဆိုတောင်းဆိုတွက်လိုက်ရောမယ်တဲ့ကိုသူရေကဘာတောင်းဆိုမှာလဲကိုအလိုချင်ဆုံးအရာတစ်ခုပဲ။ဒါပေမဲ့အဲ့လိုတောင်းဆိုဖို့အတွက်ကလေကိုဘက်ကတရားမှုတစ်ခုသူ့ကိုတည်တည်ပြရမှာ။မောင်ကိုမုန်းချစ်တယ်။မောင်လေအဲ့လိုဒီမျိုးလုံးကြီးပြီးလက်မသွားပါနဲ့။ဒီကိစ္စအမှုန်တိပြီးသားပဲမဟုတ်ဘူးလား။မောင်ကိုချစ်နေရဲဆိုတာမုန်းတိမှာပါ။မောင်ကိုဘယ်လိုတော်ထားလဲ။ဟိုအခုချက်ချင်းတော့အပြေမပေးပြရစီနေအောင်ဟိုစဉ်းစားဖို့အချိန်လေးရောပေးအောင်နော်စဉ်းစားတော့စဉ်းစားပါပါဒါပေမဲ့အရင်ရောမစွဲနဲ့တော့အချိန်လေးအချိန်ရင်းမစွဲနဲ့ဘာလို့ဆိုမှောက်စရာကအပြေရမှမှုန်လေးစီမှာမှုန်လက်ထက်ချင်နေရဲ့စီကိစ္စကိုတောင်းဆိုပါမှာနော်ကိုတူရီမာဒီချင်းဘာလုံးနေကြတာတုံးသူသူသူအင်္ဂါလာတဲ့တရေကြောင့်အတမြက်လိုက်လာပြီဟဲ့ဒီချောင်းမှာပဲကြောင့်တော့နီးရလိုက်လာပြီလေဟဟလာတရေကြောင့်နင်းတော့လေနင်းတော့ကလောက်ချင်နေတိတာဟက်ကောင်မှဒီတရေကြောင့်လို့သိမပေါက်ရဲဦးဆိုအောင်းထားမနဲ့ကြမှာပေါက်သွားလေသိမပေါက်မလို့စီးရအောင်တရေကြဲဘာသမားဦးမလို့ဒီငိုခါတော့နီးလိုက်ငါမပြောချင်ဘူးတော့ဒီအချောင်းမှာသိပေါက်ချင်တော့နီးရအဖို့လိုက်ပြရတော့ဟိုကချေဖို့တော့တဲ့အင်ဂျင်မခုခိုင်းတာအပင်ရောက်တော့မခုတတ်ဘူးတဲ့ဟုတ်တယ်လေအပွင့်အားမြင်ရင်ပွင့်နေတာလေသူပြဘလို့တက်နိုင်မှာတော့လို့အပင်အမြင့်တဲ့ဟာယူနော်ကွနော်ဒီယူမယ်သူပြအာလေကိုသူရင်အပင်တက်တက်လို့ရှင်လိုက်ခုပြပါလားပြရလေခုပြမယ်
ไอ้ยวยมาเฮาโนเปียวเนี่ยล่ะบ่มิงคลาซองไว้นี่อมิไม่ได้อยากอูซอน้าไม่แลบูล่ะอู้ซะบ่หึบ่มิงคลาซองเลยเนี่ยมิงเฮามาตะเก้อสิมาหมุดได้หายอยู่อ๋อหุบเด้อสิบ่อ๋อโอ้โหโอเคเออพ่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 อพ
Mình cứ đi mà đi lúc đi từng nhà là nó chéo gì mà tôi chào mình đi. ဒီလိုမောင်ကြီးမငွေထော်လေးဖောက်ထော်ဘိုးတော့ရည်မြည်
โอ้ยอะไรอะไรโมโรเยมี่โหแดงกลามิ้วดิตัวอ่ะจีกลามิ้วจีกลามิ้วนี่กว่าก่อนนี่เอาเตจีกลามิ้วเนาะอะไรจําตัวกูโลเวซ่าดิเวียดาอ๋อพี่พี่รออีมะงวยดอกมาดิตู้นําเมอเปลี่ยนดิ เซลูเลยมาซาบามาซาลงบากุมาซาลงบากุมาซาบาตัวนี่ลิงอยู่อะยังบ่ปัสสะดาตัวนี่ใจไอ้ตักกูอยู่ท่าไล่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 ตักกูอยู่ท่
ဘူးတို့လီနေရာဟာဒီအောက်မဟုတ်ပါဘူးဟိုမငွေတောင်ရဲ့ယောက်ျားနေရာနေမင်္ဂလာဆောင်ပေးရမှာလို့ပြောတာကဲလောလောချက်ချက်ဘာချုပ်ပါလဲဘာချုပ်ပါလဲဘုံဘုံတို့ကောင်းဆုံးဖြစ်မယ်လေဘာမို့လဲဒီမှာတော့မလဲဘူးလေအခိုင်းတော့လဲမယ်မဟုတ်အခိုင်းတော့လိုက်ဟဲ့ဘာရည်တော့မဲဘာနဲ့ထော်နေရတော့သူလေအခဲနဲ့မှာဘလို့ပစ္စည်းတွေပါကြီးကဘလို့ထားတဲ့ခါကျတော့ကျွန်တော်ဝင်လေနဲ့ကဲရှာရီရှင်းလိုက်တာဘာလို့မရှိဘူးသွားလဲတော့ဗျာအဲဘာရည်ယူတော့မလေးသွားလိုက်ကြဒီအားစားလိုက်တယ်ဟိုဒီမဲ့သလိုသားဝင်စားမလေးဒါကိုကြာနေခါမပြောอ่ะဟဲ့ဒီမှာကျန်သေးတယ်ဩမတူကဲကိုင်ဖူမလို့ကဲမို့မင်္ဂလာပွဲအတွက်အပေါ်မှာပြင်ဆင်ခိုင်းထားတာပြင်ဆင်ပြီးပြီလားပြီးပြီလိုက်ပြီးရောဒါတွေတင်လိုက်တော့ဟောရီယာစနေသားမောင်နေသူရင်းနဲ့ဟုတ်ကျွန်တော်ကြာတာပါသေးတယ်နင်းတယ်မကန်ဘူးမကန်ဘူးလားဘူးတော့ပြန်မထားလိုက်တော့ဟာဟောရီယာမောင်နေသူရင်းခေါ်နော်လူလင်ကြုံနဲ့နှစ်သွဲပျော်မြန်းချစ်စခန်းတို့ဟာလိုအင်းဟာချစ်စခန်းခုတည်းချစ်စခန်းမိဘတို့အားလုံးပေါင်းတော့မဟုတ်တာလေတိုင်တေတာညီညီနေသားမှာဘာဖြစ်နေရလဲเนาะချစ်စခန်းတို့လိုအင်းရက်မြက်ရွေးချယ်အပ်၍လက်ထက်မင်္ဂလာစင်ရင်ပါသည်စင်လာမောကွန်းဩဝါထွန်စီသည်ဗီရရုသဘာမင်္ဂလာကောစာတက်ကြီး1389သဘောင်းလာပြီကျော်ရှင်းရနေတောက်ကြနေမောင်နေသူရင်ကိုပကံပကံမင်းသားခါတာပြီလီလီတောင်းမမီသူနတ်တော်တန်ဆောင်အထလို့ချက်တော့ပြီးတော့ဟောပြီကဲနေတာဒီညလလလလဖြစ်နေသူရင်းနေခုံလို့အဲ့တော့အဲ့လိုဖြစ်သွားတာမောင်နေသူရင်ကိုပကံပြည့်ရှင်အနော်ထာမင်းအမိန်တော်ဖြင့်ဘုံရကဲပကံဝင်ရောက်တော့ပကံပြည့်ရှင်ပါတယ်သူရအမိန်နဲ့တော့လာနိတိတ်တိတ်နေတိုင်အနောထာမီးအမိန်တော်ဖြင့်အမိန်နေဒီကလေစာရွက်ကမမြင်ရလို့အဲ့ဒါနည်းနည်းကန်ခိုင်းစမ်းဆိုပြီးကြက်ထားတယ်မဟုတ်လားဟုတ်ပြီပြဲတော့ပြဲအနောထာမီးရဲ့အနောထာမီးအမိန်တော်ဖြင့်အမိန်တော်ဖြင့်ဘုံရွာနယ်ကိုဘုံရွာနယ်ကိုအပိုင်စားသောအပိုင်စားသောအပိုင်စားသောအလုံးတော်ကြီးကိုမော်ရီတော်ရဲ့အလုံးဘိုးတော်ကြီးဒီအလုံးဘိုးတော်ကြီးဒီမဆာဘာဟုပေါ်တွင်တော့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 ခုနှစ်ကိုတောင်းမှုတက်ပြီးအဘွားအသက်လေးပါလာအဲ့ဒါဘယ်လိုပဲအိုးမော်ရီတော့နတ်တခင်မနတ်တခင်မနတ်တခင်မငွေတောင်းမငွေတောင်းနတ်တခင်မမငွေတောင်းမငွေတောင်းကချစ်မြတ်နိုးကချစ်မြတ်နိုးတော့မူမဲ့ကချစ်မြတ်နိုးတော့မူမဲ့ကောက်ကောက်ပါလေတော့ကောက်ແມ່ນເຈົ້າກ້າວຢູ່ກ້າວຢູ່ຫມ້ຽວຊາກ້າວຢູ່ຫມ້ຽວຊາແລະເລິດຍາແລະເລິດຍາຕື່ນບີ້ຊິນດ້ວຍຊິນດ້ວຍນາກາລາປ່ວຍໂອມິງລາປ່ວຍມິງລາປ່ວຍອະຖາຫມ້ຽວເຂດອະຖາຫມ້ຽວເຂດບີ້ຕ້ອງເລີຍບີ້ຖາຫມ້ຽວເຂດຖາຫມ້ຽວບີ້ຍາກາຈິຕົວບີ້ຖາຫມ້ຽວຕົວບີ້ຕົວບີ້ອະຖາຫມ້ຽວຕົວບີ້ໂຕຫມ້ຽວບີ້ຕົວບີ້ກັນຂະຍາບີ້ຂະຍາບີ້ຈະບີ້ບີ້ຫຼາບີ້ບີ້ຕີຈາເນາະບີ້ຈາແດຂະຍາບີ້ຈົ່ນເລအဲ့တော့အားသာဟင်ဟောက်လေဟင်ဟောက်လေဘာပြောရလဲအာကျွန်တော်ပြောတာခဏကိစ္စကိုပြီးပြီဆိုရင်ကျွန်တော်ကိစ္စကိုကျွန်တော်တောင်းဆိုရမယ်ခဏသဘောတူမယ်လို့ခရီးပေးထားတယ်လေဟောဘာလို့ကျင်းလို့လဲပြေရောကျွန်တော်ဒီနာလေဟောဒီကမှုမှုကျွန်တော်ချစ်တယ်အဲကျွန်တော်ညောက်ကိုမင်္ဂလာဆောင်မယ်သဘောတူပြီဟင်ဘာပြောလိုက်တာလဲဟဲ့ဟာတူမအူမလေးငါ့ကိုများကြီးသာပြောနေရပြန်ဖို့သဘောတက်နေပြင်းနေလားဟဲ့ยายาซะตางายหมดเลยงั้นดูบ่าวมีกะลาสั่งกินเด้ตะบอมาตู่บูฮะบ่าบาดิแค่จะเรากรีบได้เลย
ยาวจ้าเนี่ยปูดีเลยซุฮะเอาเตะตีเลยงาเนี่ยนี่เนี่ยบ่มาบ่มาดิบ่ตู้มาเป้ไม่ซ่าน่ะกูตะบ้าไม่ดูนี่น้อเนาะไอ้มัวเนี่ยซิ้นเนาะเฮ้ยยาแกเนี่ยตีเอาล่ะเฮ้ยเนาะไม่เอาล่ะเฮ้ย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 เอาล่
ဘာသူရှိရမလဲပေါကြီးပေါ့ဟာဟုတ်တယ်လေပေါကြီးကယောက်ျားမှမဟုတ်တာအချောက်လေဟောမင်းကလေအချောက်တော့အချောက်ပေါ့ကဒါပေမဲ့ तू ခရီးပြထားတယ်ဒီမင်း तू တီးရမှာပေါ့ကဲမင်းအဲ့အားကြီးပြောမနေနဲ့မင်းမျက်နှာကြီးကငိုလို့လည်းမလှအောင်ဗျမနှောင်းနဲ့နော်ဟုတ်ဦးမင်းဘာဆက်လုပ်မှလဲဆိုတာပဲစဉ်းစားရမှာမင်းအနုနည်းနဲ့မရရင်ကျန်နေတယ်ဘလောလောလေအဲဒါလေးမစားဘူးကွာတော်တယ်မှာမင်းကလေပြောပထမတော့ဟုတ်တော့လေမင်းရင်းစလို့ငါရင်းလာဟင်နတ်နဲ့ညာတဲ့အဖတ်တွေနဲ့ဘာမှလည်းထူးမလာဘူးအဲ့ဒါပဲလေသူ့လေအဲ့ဒါပဲမင်းဘာမှမသိတဲ့အကြံဉာဏ်တုံးနေတဲ့ကောင်ကြီးကအကြံဉာဏ်နဲ့တွားယူတာကိုဟုတ်လားအင်းလှူသွားပြီလားဟုတ်တယ်ငါဆရာတင်တာမှားပါလေအဲ့ဒါပဲလေတွေ့ကြည့်ဒီလိုလုပ်ရမယ်နော်အနူနီးနဲ့မရရင်တော့မင်းအကျန်းကြီးတော့တော့မှာလေငါလုံးပြီငါလုံးပြီအေးဟုတ်ပြီလေလာအောင်မယ်လေရှစ်ဆက်ပြီးလာအောင်မယ်လောက်ရမှာဒီလိုကွာဟိုညာအောင်မလဲဘာသာမှမကြပါလားဟောဘာလို့နေကြရအောင်မနိုးသေးဘူးလားဟမ်လေလေတမီလိုက်သွားပါပြီတမီကိုခွန့်လိုက်ပါလေးလေးရဲ့ချစ်တူမှာမှောက်ဟမ်လိုက်သွားပါဘာကဲမောတော်တော်လေးသူကြောင်မကောင်းတဲ့အဖြစ်ကဒီမှာဖြစ်နေပြီ။မှုံလေး။ယောက်ျားနောက်လိုက်သွားပြီ။ဟာ။ဟုတ်ကဲ့။ဟောဝ။ဘယ်ကောင်လေး။ဘယ်ကောင်လေး။မော်လေးဒီမှာရှိနေတာဆိုတော့သိကြပါပြီ။ဟိုအချောက်ဆုပ်အချောက်ပြတ်ဆိုးဆိုးနောက်ကိုလိုက်သွားတာဖြစ်ရမယ်။ဒီရင်တော့မသိငါလားကြားနေပြီ။ဆိုးဆိုး။ဟုတ်တယ်။ခွေးမာလားအချောက်။ဟင်။ဘာလဲ။ခဏကြရမလို့ဗျာ။ခဏလေ။ဟိုကောင်ဆိုးဆိုးပြောတာ။ဟာမရဲတဲ့ကောင်ကွာ။ဟမ်။အဲ့ကောင်ကမာလေ။ဘယ်လိုသွားလဲ။မနိုင်ဘူးလားဘာလို့ဒီလဲ။ဟောမသိတော့ तू အားကိုးပြီးလာပါလေ။စုံနေမ။အစ်ကြီး။ဟဲ့ဆက်ထားတာကဘာလို့မလာတာ။ဘာသာ။ဘာသာလေ။ဘာလို့မလာလဲ။အစီယိုပညာသင်လွတ်လိုက်တယ်။စိုးစိုးကအချောက်စိုး။ဟုတ်တယ်လေအချောက်လေ။ဟဲ့ဘာအချောက်လဲ။ဟဲ့ဆိုတာမှလေငါတူမောက်ဆွဲစားသွားပြီ။မဖြစ်နိုင်ပါဘူးဗျာ။ကျွန်တော်ကိုယ်တိုင်စမ်းထားပြီဗျာ။အချောက်မှာအချောက်စစ်။ဟာကိုငါတို့မလေးပဲရောက်သွားလို့မသိဘူး။အဲကောင်ပဲမတူလေငါ့ကိုပြောအဲကောင်ကတက်ချင်တာ။ဘာဖြစ်နေပြီလဲ။ထွက်လေဘာငိုနေရလဲ။ဩဖို့ဆိုင်ရကြလို့ပါဖြစ်နေဖြစ်နေတာလည်းလို့ဘူးလို့တန်လာရင်တုံးနေတာလေးတိုင်ထဲတော့ရတာကြံဖန်ခိုင်းတယ်။ပါတယ်။ခင်ဗျားတို့မို့လို့ချင်းငွေငါးသိန်းနဲ့ပြန်ယူပါဆိုဆိုတယ်ဘယ်မှာတော့အကြောင်းဘာပြောမိလို့လဲခမရောက်ရမဟုတ်ဆိုဆိုပြောတာဒီမှာအဲ့ခိုးသွားတော့နတ်ဘောအဲ့ပြန်ပြီးဆိုရတာပြန်ပြီးဆိုရတာဟဲ့အေးအေးဆက်ကြည့်တယ်နင်ပြောတော့အကြောင်းဆိုအခုဓမြဖြစ်နေပါလားဘာလို့အဲ့လိုငွေရင်းအများကြီးယူပေးတာလဲအကြောင်းတော့စမှာဒီမှာပြန်ပြီးဆိုရတာနော်အဲ့ပြန်ပြီးမှရမှာပြန်ပြီးမှရမှာတွေးမှာဘောတူမလေးကဒီတစ်ယောက်သေးရှိတဲ့ဥစ္စာကိုသူ့ကိုလေဟိုကားလေးဘာမှမလုပ်ခင်ဘာမှမပါခင်မှာပြန်ရွေးမယ်ငါသိပေးမယ်ရုတ်ပြန်ဆိုလိုက်ပါတော့အရာဒင်းကြောင့်အေးဘာလို့ကျွန်တော်ဘာလို့လို့လဲဆိုတော့ဘာဖြစ်တော့ဒီနားလာနေရတော့မဟုတ်ဘူးဖုန်းနံပါတ်လေးကြည့်ပြီးဆုံးနှမ်းပြီးတော့လိပ်စာလေးပါလေးရမလားမင်းမလို့ဟဲ့ရွှေကျန်တော့တော်တော်စုရောက်ပါရောအခုဖုန်းတက်ကမှ1500ပဲကြည့်တာလေငါသိပုံပြီးအမိုက်တောင်းနဲ့တွတ်ပြလိုက်တော့ပြီးရောကောကဲဒီမှာပြောင်းလာပြီထုတ်ချစ်တယ်လား
ကြည့်ပါလားကြောင်းမဲ့ဘေးဘေးမလေးအရင်လိုက်တာမလေးမနေမတာချက်ဆက်လိုက်တာကိုကိုကျွန်တော်တအားတော့ပြတော့ကြည့်ပါတယ်ကြည့်ရမရိုင်းနဲ့ပါတယ်လူတွေဦးတယ်ရေမိုးဘွဲ့နဲ့လိန်စားညာစားနေတဲ့လက်ကတော်လိန်လက်ကနာလိန်နဲ့မင်းကလူတွေဆိုတဲ့အကြောင်းလူတွေကိုအမှန်တိုင်းဝင်ခံလိုက်တယ်ဘယ်မှာလို့တော့နေ့တမအဆုံးမဲ့တဲ့အလားကဲဘာလို့မရိုင်းလဲခွေးပါတော့ကြောက်လားဒီမှာစိုးစိုးကြီးရတာအော်ကြီးရတာကဲအဲ့တော့လူပြောမှာဘာလို့မလဲဗျာခင်ဗျာမနိုင်မခံတော့ခင်ဗျာဝင်မခံရင်ခင်ဗျာဒီမှာအဆုံးခံမှာဗျာဟင်းဒီမှာလေးဦးလေအဆုံးမခံနေခြင်းမူတူရလေနကရောဘဝမဆုံးလို့နိုင်အဖူလူလို့မှာလေခင်ဗျာဘယ်ဘူရောပြောချင်တယ်ဟမ်ဟောဟောဟောဘလူလုံးအောင်မလေးဘူးလို့ဆွလုံးတော့ဗျာခင်ဗျာလေခင်ဗျာရွှေလက်ခင်ဗျာရဲ့နေရဘောကလားခင်ဗျာဒီမှာလားဟောတကယ်လုံးမနော်တကယ်လုံးမသိကြတော့ဗျာအဲ့ဒါဆိုလည်းနေရဘောကိုဆုံးလုံးလိုက်တယ်ဒီရရောသိကြတယ်ကြည့်ပြောနေရဘောကိုဆုံးလို့ပြီးအလုံးကိုမှတ်အတိုင်းဝင်ခံလိုက်ပါAh, what? Ah, you know, dear. Right, yo, eat, get, pull that baby. Oh. What? Pull that whole baby. Me and Negro know the way. Just now, I'm not about to get up. I'm not going to get up. Just now, I'm going to get up. How about you get up? Come here, Negro, know the way. I'm going to get up. How about you? Just now, I'm going to get up. I'm going to get up.ชาวสุราเปโนมาเปลี่ยนไม่เจอเนาะบ่าวတော့ဘယ်တော့မှกวาดမပင်းနိုင်ဟုတ်ကဲ့မရမရမရခင်ဗျားနက်ကတော့ဘုံဆိုတဲ့ကျောင်းနေအဲ့ဒါအော်တိုမက်တစ်กวาดပြီးသားပဲမသိဘူးဟုတ်ဘူးခွေးမသား6ဟုတ်မဟုတ်မောင်းအောင်6မှာမဟုတ်တာသူ့ကိုပြောတာဟုတ်တယ်ဟုတ်တယ်ခွေးမသား6ဟဲ့ဒီသားကြီးခင်ဗျားသဘောတူလဲဆိုရင်လည်းနက်ပြန်ကြရင်ယောက်ျားလိုဝစ်စားပြီးတော့သူကြီးဆိုတော့နဲ့ခင်ဗျားဒီမှာကိုပြန်လာခေါ်ပါလေနေအောင်ရေးတာလေကဲလို့လို့ကျောက်ကြားလိုဝင်ပြီးတော့လူကြီးစောင်းနဲ့လာခေါ်ရမယ်။လူကြီးစောင်းနဲ့လာခေါ်တော့ဟုတ်ပါပြီ။ကျောက်ကြားလိုဝင်ရမှာပေါ့။အာဘူလိုလောက်မှာဘူလိုမလို့နဲ့ကလားလို့လို့ကျောက်အမတ်ဒီ။အိုးဟာဟီအမတ်ဒီဘာဖြစ်နေလဲ။ဘာဖြစ်ရမှာလဲ။နောက်ပါငါဝင်ရမယ်ကျောက်ကြားလိုအင်ဂျင်နီယာပဲ။ခွေးမာပါလေ။ချစ်ချင်းပြောင်းလိုက်你快上来！别动，别动！什么？哔哔哔哔哔哔！ခွေးမသားချက်ပြေးသေးပါမင်းခဲ့လာတော့ကလူမပြေးသေးပါဒီကောင်အောင်ဘလို့ပြပြဒီငူရောက်နေရတာတော့ဟုတ်ပါပြီဒီကိစ္စနဲ့ပတ်သက်လို့အထဲရောက်မှဇက်ကြောင်းဆုံးကိုရှင်းပြပါမယ်အနောက်မှာလူကြီးတွေပေါ်တော့အကြောင်းအားနာဖို့တောင်းပါဘူးအားနာလားအမလေးဘီတော့အနာတော့ဘလို့သေးပါပြီတော့မီးတော့ခါနာဆိုဒါမျိုးပေါ့ဆွေးနေတယ်လေအေးကြောက်ထိုင်ပါခင်ဗျာထိုင်ပါဒါရီရပါတယ်လေပြီးတော့ဟုတ်အော်ဘလို့ပြပြဒီကိုကြိုရောက်နေရလေလို့ဘာမောင်လေးဘုရားရေဝဆရာအားနာဝင်ကြားလိုက်တော့ကြားလိုက်တော့မင်းကဘလို့ပြပြဒီရောက်နေရလေကျွန်တော်ကသရသားလီသရသားဆိုတော့ကြိုရောက်နေရတာပေါ့ဒီမှာသရသမီဒီဒါကျွန်တော်အိသမီးတောင်းမှမာရနော်ဘာတောင်းမှန်လားဒီကိစ္စအားလုံးကိုသူတွေရှင်းပြနိုင်မယ်နော်ဘာမှမရှင်းပြနိုင်ဟင်ဘာပါလဲလောက်ရလေဟုတ်ကဲ့မရှင်းပြတာနားထောင်ပါတော့လူကြီးတောင်းကြောက်နေတယ်တော်လိုက်စမ်းပါအမလေးဘာရင်းမကိုမသိဘူးရှင်းပြမယ်ဆိုလဲစလဲစုံ၃ပါလုံးဆိုအောင်ရှင်းပြတော့ဟိုက6ဆုံ6ပြက်ကပြန်ပေးဆွဲတယ်ဆိုအဘလို့ဖြစ်တာတော့ပြောအဲ့ဒါလေဟိုကကျွန်တော်ခိုင်းလို့ဟင်ဘလို့ခိုင်းတာကျွန်တော်သူ့ပြန်ပေးဆွဲခိုင်းတာသူ့လူချင်းလို့ဟာပြီးတော့အဲ့တောင်းကြီးရောက်တောင်းကြီးဂရီမလီလို့ဘလို့ဖြစ်တာဟာဂရီမလီရတောင်းကြီးပြောရလေဟိုနက်နက်လက်တိုင်ကျွန်တော်ဖြစ်ကျင်တာကိုလက်ရောက်မယ်ဆိုတောင်းကြီးကပြောသဘောလူလူပြောရလေအဲ့ကြောင့်ကျွန်တော်တင်းပြီးတော့သူ့ကိုပြန်ပေးဆွဲခိုင်းလိုက်တာဟဲ့အဲ့လိုပြောခဲ့လို့လားပြောခဲ့တယ်ပေါ့ဒီပြဿနာပြောခဲ့တာပေါ့ပြောရှိသေးတယ်မောကပြောတယ်သူတို့ရတဲ့အခုလိုဟိုမြောက်ဒီမြောက်နဲ့ကနာကြီးအချောက်ရောင်ရောင်နက်ကတော်ရောင်ရောင်ဖြစ်နေတာဟုတ်တယ်သူမကြည့်ရဘူးတဲ့ယောက်ျားစင်စစ်ဖြစ်အောင်ပြန်လုပ်ပေးပါဆိုလို့ကျွန်တော်ကနှစ်ချက်ကိုနှစ်ချက်ချက်ဆိုပြီးဒီကုန်းကိုတစ်ခါစင်လိုက်တာ
တစ်ချက်ခုံတစ်ချက်ပြတ်ပဲကြားဖို့ပါတယ်ဘာတွေထူးဆန်းနေလုံးမြတ်တစ်ချက်ပြတ်တယ်ဟမ်ဘလို့ပြတ်တာဒီမှာလေကျွန်တော်နှစ်ယောက်ရဲ့အခုစဉ်စီစဉ်ပြီးသွားပြီပေါက်ကြီးတယ်ဘိုးကပြောင်းသွားပြီဟောဒီမှာစစ်ဆက်ပွဲတော့စီစဉ်ပြီးသွားပြီစီစဉ်ပြီးသွားပြီပြီးသွားပြီအစီအစဉ်ပြီးသွားပြီဆိုလဲဒုန်းနဲ့ပဲစီစဉ်လိုက်တော့ဒီကဲဟေးတူတယ်ဟာဘယ်အဲ့တော့လုံးဝမရအောင်လို့လေဟုတ်တယ်ဟုတ်ကဲ့ညီငါကလူကြီးတွေရှင်းမှာကတလီယာတွေပွင့်နေအောင်ပေါ့လေဟုတ်လားကျွေးကျဲသူတွေဆက်လိုက်တဲ့သဘောလားဟုတ်ကဲ့ဒီနေ့တော့မဆက်ဘူးတခြားနေ့နဲ့ပဲဆက်မယ်လေလေဟေးပြီးမတာငါငါနဲ့ရင်ယူကားလာဟဲ့နော်ညီကနောက်ပေါက်ပေါက်တဲ့ရွှေကြပင်မှာဒီနေ့နဲ့ယူတာမဟုတ်ဘူးလေအဲ့ဒါနတ်နဲ့ယူထားတာနတ်ဆိုတော့အငွဲ့တမြွတ်မှာတွေ့ဟဲ့အတွေ့ရအငွဲ့တွေလာပြောမနေနဲ့နော်ဖိတ်ချင်းမိတ်ကြီးတယ်တော့ဖိတ်မခံနိုင်ဘူးမိုင်းဆက်တော့ဝေခံတယ်ဟဲ့ဟုတ်ပါဘူးငါ